ဒါပါပြောနေတာလို့ဆိုရင်နံယုတ်နှစ်ပါးတည်နံယုတ်နှစ်ပါးကိုပစ္စည်းတဲ့နံယုတ်နှစ်ဝချင်းချင်းကြမှာဒိတာအိနေဟာအိမ်ဝိနောက်ပိအာဝီဆိုနံယုတ်နှစ်ဝချင်းချင်းကြမှာနေရနေောရချနင်းဝချင်းချကင်းချင်းမှာဒိတာအိနေဟာအဝဲနပိတတော်ဝီအာဝီကျေးဇူးတင်ပါတယ်ဒီလိုမျိုးပြောရအောင်ပါစံပြောင်းပါပြီ။ပြောမပြောမှမပြောတာပြောင်းပါဘူအော်ဒီဘက်ကး ငါချက်ကလွတ်လွတ်နေတယ်မိုးရွာနေလို့လားမသိဘူး။အဲဟုတ်ဒပီြီနေ့နေမှာမျိုးကြီးကပြောဒီမျိုးရှိကတဲ့ြအတာယ်ဒါဒီဟုတ်လားဒီပြည်ပြန်မျိုးတော့ဒီပတိဒီနမျမိုးျတိော့ုဒးီအာဒီနသဲ့าတာธิตหาดิอาธิตหาดิสาธิตပหါาမดิယ်ရပေါလာရင်ပစ္စည်းနံပစ္စယုတ်ပန်နံပစ္စည်းနံယောပစ္စယုတ်ပန်နံယောဒီတာသာဇာတာသာဇာတာလဲသာဇာတာ3ခုရှိတယ်နော်အဲ3ခုထဲမှာ2ခု3ခုလုံးပေါလာရင်ပစ္စည်းနံယောပစ္စယုတ်ပန်နံယောဟုတ်လားနံယောနှစ်ဝချင်းချင်းကြမှာဒီတာအင်းအညမညာလဲပစ္စည်းနံယောပစ္စယုတ်ပန်နံယောနေတ္တိယနေတ္တိယလဲပစ္စည်းနံယောပစ္စယုတ်ပန်နံယောနော်ဟာတဲ့အာဟာရနော်ဒီနေ့အာဟအာရာရောက်တယ်အာဟာရ2မျိုးရှိတယ်တဲ့ဗာနဲ့ဗာနဲ့တော့ယောယုတ်ဟဟာာနနံံဟာအဲယုတ်ဟာနံဟာတဲ့ယုတ်အာဟာရယုတ်အာဟာရတော့ကပလီကာရအာဟာရပေါ့နော်ကပလီကာရောအာဟာရဣမတ္တကာယတာသတုသမုဋ္ဌာနိကဩဇာနော်ကလတုကမဇကလတုကလပြဖြစ်တော့သတုသမုဋ္ဌာနိကယုတ်ဟာသတုသမုဋ္ဌာနိကယုတ်ကိုဗီတာမင်ဓာတ်ကကျေးဇူးပြုတယ်ဒီလိုပြောတာအပစ္စည်းယုတ်ပစ္စယုတ်ပန်ယုတ်နော်ကပလီကာရောအာရောတဲ့ဒါရောနော်ဗီတာမင်ဓာတ်ပေါ့ဣမတ္တကာယတာဒီသတုသမုဋ္ဌာနိကယုတ်အာဆောင်ခြင်းထောက်ပံ့ခိုင်စေခြင်းအဖြင့်ကျေးဇူးပြုတယ်နော်အာဟာရသည်ခန္ဓာကိုယ်ကိုဆောင်ခြင်းထောက်ပံ့ခိုင်စေခြင်းအဖြင့်ကျေးဇူးပြုတယ်အဲ့တော့အာဟာရသည်ဒီရားခန္ဓာကိုယ်အားခန္ဓာကိုယ်ကပစ္စယုတ်ပန်တရားပေါ့ထားပါနော်ပစ္စည်းပစ္စယုတ်ပန်ပစ္စည်းယုတ်ပစ္စယုတ်ပန်ယုတ်ဖြစ်နေတယ်နော်နော်နာဟာရကြတော့သွားနာဟာရကြတော့သုံးပါရှိတယ်ဖတ္တစေရနာဝိညာဉ်ဗာနဲ့ဗာနဲ့တော့ပါသစာီသတေဲ့ရနနာရင်းာဟုတ်ပြီဖတ္တစေရနာဝိညာဉ်အဲ့ဖတ္တဘာပဲပဲကျိုးဆောင်တော့ဖတ္တဖြစ်เสียဝေဒနာဆိုတော့ဟုတ်လားဖတ္တဘာဆောင်ဝိဒနာเสียရနာဟုတ်လားနော်เสียရนาတဲ့เสียရนาပဲပဲကျိုးဆောင်တော့မနောတင်เสียရนาဟာလားသင်္ခနါောရဖြစ်เสียစပါေနာဝိညာဏဝိညာဉ်ဆိုတဲ့အကျိုးဆောင်လေဆိုနော်ဟုတ်လားဒီမှာဆအပ္ပတ္တစေရနာဝိညာဉ်နဲ့ဝိညာဉ်ပဲအကျိုးဆောင်လို့ဝိညာဏဖြစ်เสียနာမရူပံဟုတ်လားနာနမာယုတ်ကိုနာမရူဆောင်တယ်တကယ်ကြီးတာပအဲ့တော့ဖတ္တကဖတ္တဖြစ်เสียဝေဒနာဆိုတော့ပစ္စည်းကနံပစ္စယုတ်ပန်နံပဲဖတ္တပစ္စည်းဖတ္တပစ္စယုတ်ပန်ဝေဒနာဟုတ်လားနောက်စေရနာမနောတင်စေရနာအာရပစ္စည်းဘက်ကစေရနာဆိုတော့ကဲနံမဟုတ်ဘူးလားနော်သင်္ခါရဖြစ်เสียဝိညာဏံဆိုတော့ကဲဝိညာဉ်ကဲဝိညာဉ်ကြတော့လေဝိညာဉ်လည်းပဲနံမယ်နော်အဲ့တော့ပစ္စည်းနံပစ္စယုတ်ပန်နံနောက်ဝိညာဏဟာရကြတော့ပစ္စည်းကဝိညာဉ်ဆိုတော့နံပေါ့သူ့ရဲ့ပစ္စည်းဥပ္ပံကြတော့ဝိညာဏဖြစ်เสียနာမရူပံနံနဲ့ယုတ်နေဆိုစေတသိက်နဲ့ယုတ်နေဆိုတော့ကဲစေတသိက်မူနံဟူယုတ်မူကံမလာဆိုတော့ပစ္စည်းဥပ္ပံမှာနံနဲ့ယုတ်နေစေတသိက်တွေစိတ်စေတသိက်တွေစိတ်စာယုတ်နေဖြစ်မနေဘူးလားဟုတ်ပါဘူးကံမစားယုတ်တွေဖြစ်မနေဘူးလားအဲဟုတ်ပြီအဲ့တော့နော်အဲ့တော့နံအာရတရားကိုသုံးပါကြည့်ရယ်ဖတ္တရယ်စေတနာရယ်ဝိညာဉ်ရယ်နော်ဖတ္တစေတနာအဲ့တော့3ရက်ပေါင်းလိုက်တော့အဲ့တော့ဖတ္တတော့ဝေဒနာဆိုတဲ့ဖတ္တပစ္စည်းကနံပစ္စယုတ်ပန်နံဝေဒနာစေတနာပစ္စည်းနံပစ္စယုတ်ပန်နံဟုတ်လားသင်္ခါရပစ္စယဝိညာဏနော်ဝိညာဏဟာရကြတော့ဝိညာဏပစ္စယနာမရူပံဆိုတော့ဝိညာဏပစ္စည်းကဝိညာဏပစ္စယုတ်ပန်နာမရူပဟုတ်လားအဲ့လိုသိရတယ်နော်အဲ့တော့ပအာရူပိနောအာရာမနာရတရားကို3ပါဆိုတော့ပစ္စည်းဘက်ကနံပေါ့ပစ္စယုတ်ပန်ဘက်ကနံနဲ့ယုတ်နော်ဟုတ်လားပစ္စယုတ်ပန်ဘက်ကဘာလို့နနာံနနဲ့ဲ့ယယုုတ်တ်ဟုတ်ပြီအာရူပိနောအာရာသံယုတ်တကနံဓမ္မနံဆိုတာနံတရားတွေပစ္စည်းဘက်ကအာရူပိနောအာရာဆိုတာဖတ္တစေရနာဝိညာဉ်နံတရားသံယုတ်တကနံဓမ္မနံသူတို့နဲ့ရှင်တဲ့စိတ်စေတိတ်တွေတန်သမုဋ္ဌာနာနေစာရူပံသူတို့ကြောင့်ဖြစ်တဲ့ယုတ်ဟုတ်လားသူတို့ကြောင့်ဖြစ်တဲ့ယုတ်သူတို့နဲ့အတူဖြစ်တဲ့ယုတ်ပေါ့လीသူတို့နဲ့အတူဖြစ်တဲ့ယုတ်ဆိုတာဗရိဒဏီဆိုရင်ကမ္မဇာယုတ်ပေါ့ပုတိဆိုရင်စေတသာယုတ်ပေါ့ဟုတ်လားအဲ့ဒါသာသနာနာမရူပနံဒုဝိတောဟောတိအာရပစ္စယော
ဟုတ်လားနာအာရမှာကျတော့ပစ္စည်းနံပစ္စည်းဥပ္ပန္နယုတ်ဟုတ်လားယုတ်အာရမှာပစ္စည်းယုတ်ပစ္စည်းဥပ္ပန္နယုတ်နာအာရမှာပစ္စည်းနံပစ္စည်းဥပ္ပန္နယုတ်ဆိုတော့ပေါင်းကြည့်တာယုတ်အာရတော့ပစ္စည်းကယုတ်လीနာအာရမှာပစ္စည်းကနံဆိုတော့ကဲနှစ်ခုပေါင်းတော့နံယုတ်ရမလို့လားညနေမှာယုတ်အာရမှာပစ္စည်းဥပ္ပန္နကယုတ်ပဲနာအာရမှာကျပစ္စည်းဥပ္ပန္နဘာမှနံနဲ့ယုတ်နေဆိုတော့အဲ့ဘကဲယုတ်နံယုတ်ပေါင်းလိုက်တော့နံယုတ်ပဲရနေတယ်နော်ပစ္စည်းနံယုတ်မှန်ပါဗျာပစ္စည်းဥပ္ပန္နယုတ်ဥပ္ပန္နယုအဲဖတ်တဲ့ခါကျတော့ဂဗလီကာရောအာရောဣမတကာယတတချက်အာရူပိနောအာရာအာရာပစ္စည်းတရားဆိုအဲ့နာလေးမှာတန်းပေါ့နော်အာရူပိနောအာရာကာဇာတနာနာမရူပနာဒါပစ္စယောကာဇာတနာနာမရူပနာတိစာလူဝီတော်ဟောဒီအာဟာရပစ္စယောဆိုဒီကာရောအာရောဣမတကာယတဗာတိကာရောအာဟာရောဂဗလီကာရောအာဟာရောဣမတကာယတဣမတကာယတအရူပိနောအာဟာရောသာသာနာနာမရူပနာနန္ဒာသာလူဝီတော်ဟောဒီအာရာအာဟာရပစ္စယောကဲဟုတ်ပြီဒီတာအင်းနေဟာဟာပြီးတော့ပါလားအိန္ဒြိယအိန္ဒြိယအိန္ဒြိယပဲတော့သူတို့အိန္ဒြိယအိန္ဒြိယဘယ်နှဘယ်နှမျိုးရှိလို့အိန္ဒြိယမျိုးဘယ်နှမျိုးရှိလို့တဟဒိန်ပုရိဒိန်ဝပဒိန်ဟုတ်လားတဟဒိန်ပုရိဒိန်ဝပဒိန်ကြောအိန္ဒြိယဘယ်နှမျိုးရှိတော့၃မျိုးရှိတယ်ဘာလို့တဟတာတေပါဠိမှာပုရိတေယံကျင်လာတယ်ပင်စပတာရာတဲ့ပစ္စည်းဘက်ကပတာရာကို၅ပါးတဲ့ပစ္စည်းဘက်ကဘာလို့ပတာရာယုံ၅ပါးပင်စပတာရာပတာရာယုံ၅ပါးဆိုပစ္စည်းဘက်ကရုပ်ဖြစ်နေပြီနော်ကဲပစ္စည်းဥပ္ပန်တဲ့ပင်စနံဝိညာဏနံတဲ့ဗာလဲတော့ပင်စနံဝိညာဏနံပစ္စည်းဘက်ကစကုတ္တရကဏ္ဍစီမှာကာယလေတခုချင်းပြောမနေတော့ပင်စပတာရာလို့ပြောလိုက်တယ်ပစ္စုပန်နဲ့စကုဝิญဉ္ဇတောတဝิญဉ္ဇမပြောတော့ဘူးပင်စန္ဒဝิญညာဏံလို့ပြောလိုက်တယ်ပြီးရောဗောဒုပိနဝิญဉ္ဇ30ဟုတ်လားအဲပစ္စည်းဘက်ကပတာရာကို5ပါးကိုပင်စပတာရာပါဠိမှာတော့ပစ္စယနိဒိတာမှာကျတော့သက္ကာယရဏံဟောပင်စန္ဒဝิญညာဏံတွေကစကုဝิญဉ္ဇဓာတုယဒီဘက်ပင်စပတာရာတွေကသောတာယရဏံပင်စန္ဒဝิญညာဏံကဘာလဲသောတာဝิญညာဏဓာတုယဟုတ်လားပင်စပတာရာဘက်ကဃာနာယရဏံပင်စန္ဒဝิญညာဏံကဘာလဲကနဝိညာဏဓာတုယအဲ့လိုဆိုတာလေအိန္ဒြိယပစ္စိနာပစ္စယောမြင်မှုကိစ္စတွေမှာမျက်စိအဆိုးရတယ်လို့ဒီလိုပြောတာ तू ကန်းနေပြီဒါမှမဟုတ်လည်း तू ပိတ်နေတယ်ပိတ်ထားတယ်ဆိုရင်ဒါမြင်မှာမဟုတ်ဘူးဒါမြင်တဲ့ကတိမြင်တဲ့စကုဉ္ဉဏ်စိတ်ဖြစ်မှာမဟုတ်ဘူးဒါကြောင့်မြင်မှုကိစ္စတွေမှာ तू အဆိုးရတယ်ကြားမှုကိစ္စမှာနားအဆိုးရတယ်နားကန်းနေတယ်နားကြီးပိတ်ထားတယ်အာဃာတမရှိဘူးဟုတ်လားအတန်လည်းမရှိဘူးဆိုရင်နားလည်းကန်းနေတယ်အာဃာတလည်းမရှိဘူးဆိုရင် तू ကကြားမှာမဟုတ်ဘူးအဲ့ဒါကြားမှုကိစ္စတွေမှာနားအဆိုးရတယ်လို့ဒီပြောတာနှာခေါင်းဟုတ်လားရှာခန္ဓာကိုယ်နော်အဲ့ဒါပင်စပတာရာလို့ပြောတာပင်စနဝိညာဏနာဒုပနာဝိညာဉ်တည်းနော်စကုဝိညာဉ်စိတ်လေးဒသနာကိစ္စရှိမှုရအတွက်မျက်စိရှိပြရတယ်အဲ့ဒါပင်စပတာရာနော်စကုဝိညာဉ်ကပင်စနဝိညာဏနာထဲမှာပါတယ်ဟုတ်လားတောဒဝိညာဉ်စိတ်လေးတဝနာကိစ္စဖြစ်မှုရအတွက်ဘယ်သူကအဆိုးရတော့နာကအဆိုးရတယ်ပင်စပတာရာကအဆိုးရတယ်ဟုတ်လားစကုတောဒပတာရာကအဆိုးရတယ်နောက်ဂါနဝိညာဉ်စိတ်ကလေးကာယနာကိစ္စနော်အနတ်နန္ဒကိစ္စတိဘူးတင်အနတ်ကိုတိတဲ့ကိစ္စဖြစ်ပေါ်ရတဲ့ဘသူလိုလို့ဂါနာပတာရာယုလို့လေအရဂါနာဂါနာပတာရာနော်ဂါနာပတာရာယုနော်ဂါနာယရဏံပစ္စနာဝิญညာဂါနာဝิญညာဓာတုယဟုတ်လားအဲ့တော့နားလေပစ္စည်းယုပစ္စည်းဥပံပါလားနာမောနော်ပစ္စည်းကပင်စပတာရာဆိုပတာရာ၅ပါးပစ္စည်းဥပံပစ္စနာဝิญညာနံဆိုဒုမနာဝิญညာ30အဲ့တော့နာမောပစ္စည်းနံပစ္စည်းယုပစ္စည်းဥပံနံရနေပြီကဲဒါကရူပပါလေရူပဒိန်ဟုတ်လားရူပဟောပါဦးပုရိဒိန်ပြောတာပုရိဒိန်ပုရိဒိန်ပုရိဒိန်ပတာရာယုတ္တိယသူဟာဒီပြင်စပတာရာဆိုတာစကုဝิญဉ္ဇစိတ်ကလေးကစကုဝတ္ထုကိုမိတယ်ဆိုတာဒီအမှတ်မရှိတဘွားလုံးဖြစ်နေတဲ့စကုပတာရာယုကိုမိရမဟုအတ္တိတဘွင်နဲ့ဥပ္ပပြိုင်နဲ့စကုပတာရာယုကလေးကိုမိတာအဲ့တော့အတ္တိတဘွင်နဲ့ဥပ္ပပြိုင်နဲ့စကုပတာရာယုဆိုတော့စကုဝิญဉ္ဇစိတ်တဘလောက်စောတော့ငါးချက်လောက်စောနေတယ်ဒါကြောင့်မလို့သူပုရိလို့ခေါ်တာနော်ရှိကျူတင်ဖြစ်နေတယ်သူပြောတာနားလည်လားနောက်သောတာဝိညာဉ်စိတ်ကပဲပြီးတော့သောတာပတ္တာဒီကားသူပဲဒါဟုတ်လားဒီကားသူသောတာဝိညာဉ်စိတ်ပြစ္ဆန္ဒဝိညာဏနဲ့သောတာဝိညာဉ်စိတ်ကဘာလို့ပြီးတော့သောတာပတ္တာရုပ်ကိုပြီးတယ်အဲ့ဒီသောတာပတ္တာရုပ်ကသူတို့တပွားလုံးမှဖြစ်နေတယ်သောတာပတ္တာရုပ်လားမဟုတ်ဘူးအာယုံလာဆုံးတဲ့အခါမှာအတ္တိတဘွင်နဲ့ဥပ္ပပြိုင်မျိုးဖြစ်တယ်သောတာပတ္တာရုပ်ကိုပြီးတာတိတုပ္ပါဒတကုမြဟုအပြိုင်ဥတည်ဝထုယုံမှာမဇ္ဈိမာမှုအားပြဝိညာဉ်ရင်းတွင်မိတော့အာယုံထင်လာရင်း၌တာဒီ द्वार ာကိစ္စရင်းကပြီးစီမိကြလေဒီပါ
ခုနေခဲ့တော့အယူရီအယူရီလေးတောင်မလိုက်နိုင်ဘူးတောင်အယူရီပဲအယူရီလေးတောင်မလိုက်နိုင်ဘူးကဲကဲကဲတော့ပြောလည်းမထူဘူးလားပြောလည်းမထူဘူးတဲ့တော့ပစ္စည်းပဲရုပ်ပစ္စုပန်နံပြီးရောနောက်ဒါပါလဲပုရိတိန်နောက်ရူပတိန်ဘာတိန်တော့ရူပတိန်ဘာတိန်ကပစ္စည်းပဲကရူပဇီဝိတိန်တရိယံတဲ့ရူပဇီဝိတိန်နေတာဇီဝိတိန်တွေရုပ်ဇီဝိတိန်တွေကိုပြောတာရုပ်ဇီဝိတိန်တော့ကမ္မလောက်ထာမှာပါတယ်ဟုတ်လားပတာရဘာဝဇီဝိတာဘာလဲတော့ပတာရဘာဝဇီဝိတာပတာရယောကဘာဘာဝနဘာယေဇီဝိတာယောဘာယေပေါင်းတော့ဘာလဲအာနိတ္တရှိရှိပါဟုတ်လားအဲဟုတ်ပြီဒီမှာပြောအေကံကံများက9ပါရှိရမလားအေကံကံများရောက်ကိုပါပတာရဘာဝဇီဝိတာပါအိန္ဒြိယယုတ်လीဟုတ်လားဒါပေမဲ့အိန္ဒြိယပစ္စယောမှာအဋ္ဌိန္ဒြိပုရိသေရောမဟုတ်ဘူးเนาะဟုတ်လားအဲ့တော့ပရိဒဏိကမှာသူအဆိုးမရလို့เนาะသူဖယ်ထားတယ်အဲ့တော့အိန္ဒြိယပစ္စည်းမှာအဋ္ဌိန္ဒြိပုရိသေရောမဟုတ်ဘူးဟုတ်လားနော်ဝိဟိတ္တိနေဟိုမှာအိန္ဒိယ22ပါးတဲ့အိဋ္ဌိနေပုရိသေနေမဟုတ်ဘူးဒီအိန္ဒိယပစ္စည်းအောင်အဲ့တော့ပတာရယ5ပါးနော်ရူပဇီဝိတ္တိပါတယ်အဲဟတ္တယအိန္ဒိယနော်အေကံကမ္မဇ5ပါးတဲ့မှာဟတ္တယရဲ့အိန္ဒိယရဲ့အိန္ဒိယဟတ္တအိန္ဒိယကို7ပါးတဲ့မှာဒီဇီဝိတ္တိပါတယ်အဲ့ရူပဇီဝိတ္တိအိန္ဒိယသူကပါတယ်လို့ဥပါဒိဏရူပနာနဲ့ကလတ္တုကမ္မဇယုတ်တွေကိုစောင့်ရှောက်တဲ့အခါမှာသူကဆိုးရတယ်ဟုတ်လားနော်ရုပ်ဇီဝိတ္တိတွေကဘယ်သူစောင့်ရှောက်လဲဥပါဒိဏယုတ်တဲ့နော်ကမ္မဇယုတ်တွေကိုဆိုရတယ်နော်ဥပါဒိဏဆိုတော့ကမ္မဇယုတ်တွေ။အဲတော့ပစ္စည်းဘက်ကရူပဇီဝိတ္တိတွေဆိုတော့ယုတ်မဟုတ်ဘူးလား။ယုတ်။ပစ္စုပန်ဘက်ကဥပါဒိဏယုတ်ဆိုတော့ဥပါဒိဏရူပနာကမ္မဇယုတ်ပဲ။အဲယုတ်ပဲပစ္စည်းယုတ်ပစ္စုပန်ယုတ်ဟုတ်လား။ယုတ်။ပုရိဒိမ္မာပုရိဒိမ္မာပစ္စည်းယုတ်ပစ္စုပန်နံရူပဒိမ္မာပစ္စည်းယုတ်ပစ္စုပန်ယုတ်ဟုတ်လား။ပစ္စည်းယုတ်။အဲအာပုရိဒိမ္ရဲ့အဲရူပဒိမ္ရဲ့နားပါလား။တဟဒိန်တဟဒိန်ပုံရောက်နေတဟဒိန်ကြတော့သူနန်းစီနန်းအိန္ဒြေတွေကိုပြောတာနန်းဒီတွေကို10ပါရှိတယ်နန်းဒီတွေကို10ပါတော့အိန္ဒြေရပဲအိန္ဒြေအိန္ဒြေ22ပါးမှာတော့ဇီဝိတအနေစားတယ်နော်ဇီဝိတိန်တွေကနှစ်ခုရှိတာကိုယုတ်ဇီဝိတနန်းဇီဝိတဆိုပြီးတော့ဇီဝိတပြီးတော့မနိုင်ဒီလာတယ်မနိုင်ဒီကိုစိတ်လို့ခေါ်တယ်နော်အဲ့တော့ဇီဝိတပြီးတော့စိတ်ပြီးတော့ဝေဒနာဝေဒနေဒီ5ပါးလာတယ်နော်သူကိန်ဒီရတုကိန်ဒီရဒေါမနတိန်ဒီဒေါမနတိန်ဒီဥပကိန်ဒီဆိုပြီးတော့5ပါးလာတယ်အဲ့ဒါကိုပေါင်းလိုက်တော့ဝေဒနာလို့ပဲယူတယ်နော်ဇီဝိတာစေဝေဒနာနားပါလေတတ္တာတတ္တိယတတ္တာပေါ့ဝိရိယဣန္ဒြေယဝိရိယပေါ့တတ္တိဣန္ဒြေယတတိပေါ့တမာဣန္ဒြေယဧကဂတာပေါ့ဟုတ်လားဉာဏ်ဣန္ဒြေယဉာဏ်တညတာမိဣန္ဒြေယအဉ္ဉေယအညာတာဝိန္ဒြေယတရားတွေပါတော့ပညာပေါ့ဟုတ်လားအဲ့တော့နိုင်ဣန္ဒြေယတွေအများကြီးပဲရှိမှမယ်လို့တရားကိုကောက်လိုက်တဲ့ခါကျတော့နှစ်ခုရှိတော့ရှစ်ပါးပဲရှိတော့ဇီဝိတာစေဝေဒနာတတ္တာဝိရိယတတိဧကဂတာပညာဟုတ်လားအဲ့တော့အဲ့ဒါကိုအာရုပိနောဣန္ဒြေယတစ်ချက်တည်းနဲ့သူကချုပ်ပြတယ်နော်ဘာနဲ့ချုပ်တော့အာရူပိနဣန္ဒြိယအာရူပိစိပကနိုင်တရီတရားကို10ပါးဆိုတော့နန်းနေပြီပဲဟာဇီဝိတာစေဝေဒနာတတ္တဝိယတတိတတိဧကရာပညာဆိုတော့နန်းနေပြီပဲဆိုတော့ပိစိပကနန်းသိကြသွားပြီเนาะနောက်ပိစိယုပ်ပံကြီးသဟာဇာတာနနာမရူပနာနဲ့အတူတူဖြစ်တဲ့နန်းယုတ်တဲ့ဘာလဲတော့အတူတူဖြစ်တဲ့နန်းယုတ်အမှန်နန်းနဲ့ယုတ်နဲ့ဖြစ်မနေဘူးလားပိစိယုပ်ပံကြတော့အေးဟုတ်ပြီဘယ်ဘာနဲ့ပထမတော့အာရူပိနဣန္ဒြိယတံပယုတ်တကနန်းဓမ္မနန်းသူတို့နဲ့ရှင်တဲ့တရားရဲ့တန်သမုဒ္ဓနာနေကြရူပနဲ့သူတို့ကြောင့်ဖြစ်တဲ့ယုတ်ရယ်သူတို့ကြောင့်ဖြစ်တဲ့သူတို့နဲ့အတူဖြစ်တဲ့စေတ္တဇယုတ်ရယ်ဆိုပြီးဒီလိုပြောတာနော်အဲ့တော့ဘတူတူပါပဲသာသနာနဲ့နာမရူပနာနဲ့ဒီမှာတော့ချုံတာပေါ့နော်အဲ့အတူတူပဲနော်ပစ္စည်းဘက်ကအရူပိယအိန္ဒြိယဆိုတော့နံပစ္စည်းဥပံဘက်ကသာသနာနဲ့နာမရူပနာဆိုတော့ကဲအဲ့တော့အတူတူဖြစ်တဲ့နံနဲ့ယုတ်နဲ့ပေါ့ဟုတ်လားအဲ့မှာလည်းပဲဇီဝိတာလီယာအတူဖြစ်တဲ့တရားတွေကိုစောင့်ရှောက်တဲ့နေရာမှာ तू ကအဆိုးရတယ်ဟုတ်လားစိတ်ကလေးရဲ့အာယုန်တိမှုမှာ तू ကအဆိုးရတယ်ဝေဒနာ experience ခံစားမှုပေါ်မှာ तू အဆိုးပြရတယ်တတ်တာဟုတ်လားယုံကြည်မှုဘိုင်းမှာ तू အဆိုးရတယ်ဝိရိယဘာလို့ကြိုးစားမှုဘိုင်းမှာ तू အဆိုးရစတယ်မဟုတ်အဆိုးရတယ်တရားတွေကဲပစ္စည်းပါအရူပိတော့အိန္ဒြိယဆိုတော့နိုင်တရီတရားကိုရှင်းပါဆိုတော့နံပေါ့ပစ္စည်းဥပံဘကသာသနာနဲ့နာမရူပနံဆိုတော့ပစ္စည်းဘကဇီဝိတာကိုယူမှာဆိုရင်ဇီဝိတိန်တွေစေတ္တကစိတ်ဘလောက်မှာရှင်းတာ69အဲ့89ပါးမှာရှင်းတာပေါ့အရှိစိတ်89ပါးစေတ္တကဘလောက်ရှင်းတော့ဇီဝိတာကျင်တဲ့စိတ်စေတ္တက52ပါးဟုတ်လားအဲ့ဒါသာသနာနာမတူပါနာယကြတော့ဇီဝိတဥပ္ပစီဘက်ကယူမယ်ဆိုရင်ပြည့်စုံပံဘက်ကစိတ်89ပါးရယ်ဇီဝိတကျင်စေတ္တ52ပါးရယ်အဲ့ဒါကိုရတယ်နော်အဲ့ရုပ်ရူပနာယုတ်ရကြတော့စိတ်စာယုတ်တွေရမှာပေါ့အဲ့ဒီမှာဒီယုတ်ကိုထုတ်လို့တဲ့စိတ်တွေရှိတာနော်
ဟုတ်လားပရိဒဏိကမစားယူလို့စိတ်တစားလူရမှာပေါ့သာသာတာယုတ်ဆိုနေနော်အဲပြီးရောပေါ့နော်အဲသူကြတော့ပစ္စည်းရနိုင်တရီတရကိုဆိုတော့ပစ္စည်းရနံပစ္စုပန်ကနံယုတ်ပေါ့နံယုတ်အဲအဲ့လိုရတာပေါ့ကဲပြန်ပေါင်းကြည့်မယ်နော်ပုရိဇာပုရိတေယပစ္စည်းယုတ်ပစ္စုပန်နံရူပတေယပစ္စည်းယုတ်ပစ္စုပန်ယုတ်ဟုတ်လားပစ္စည်းပစ္စုပန်ယုတ်ပစ္စည်းဘက်ကယုတ်ယုတ်ဖြစ်နေတယ်နခုနှစ်ချက်မှာယုတ်ယုတ်ဖြစ်နေတယ်ပစ္စုပန်ကနံယုတ်ဖြစ်နေပြီနော်ဓမ္မတစ်ချက်ကနံတရားချက်ကယုတ်နော်ရူဘာလဲတာဟတိန်နော်တာပစ္စည်းကနံပစ္စုပန်နံယုတ်ဆိုတော့ကဲပစ္စည်းဘက်ကယုတ်ယုတ်နံယုတ်ယုတ်နံဖြစ်နေပြီအမှနံယုတ်ဖြစ်သွားပြီဟုတ်လားပစ္စုပန်ဘက်ကနံယုတ်နံယုတ်ဖြစ်နေပြီအဲအဲ့တော့ပေါင်းလိုက်တော့နံယုတ်ပေါ့နံယုတ်နံယုတ်ဖြစ်တာပေါ့ကဲသူကြတော့တီဗီတော့ဟောဒီအိန္ဒြိယမစီယောပင်စပတာရာပင်စနံဝိညာဏနံတစ်ချက်ရူပဇီဝိဒိန္ဒြိယံဥပါဒိနရူပနံတစ်ချက်အရူပိနောအိန္ဒြိယသာဇာတနံနာမရူပနံတိစာသုံးချက်တီဗီတော့ဟောဒီအိန္ဒြိယမစီယောဆိုပင်စပတာရာပင်စပတာရာဝိညာဏံပါဇီတင်ဒီယပါပါဒေရူပနံသရူပနံအရူပိနံဣယသာသတနနမနမရူပနံတိသတိဝိဒောဟောတိသတိဝိဒောဟောတိဝိဒောဟောတိဒိတာအိနေဟာအေဝိအဲဘာလဲတော့ဟာအေဝိဝိအေဝိအာပြီးတော့ဒီရှင်းပြတော့ဘာတော့ဝိဝိတော့ဝိပယုတ္တဝိပယုတ္တဝိပယုတ္တဆိုတာပါစီနဲ့ရေလိုပဲเนาะမယောနောဘူးเนาะအတူတူဖြစ်ခြင်းဖြစ်မယ်ဟုတ်လားကြိုတင်ဖြစ်ခြင်းလည်းဖြစ်မယ်နောက်ကြမှာဖြစ်ခြင်းလည်းဖြစ်မယ်မယောဘူးဟုတ်လားဘာလဲတော့မယောဘူးမယောဘူးဗံပယုတ်ဆိုရင်ယောစီနဲ့နို့နဲ့ရေနဲ့လိုပဲဟုတ်လားတို့ရေနဲ့ဘာနဲ့လိုရေနဲ့ရေဗံပယုတ်ဆိုရင်ယောတယ်ပေါ့ဝိပယုတ်ကြတာဘာလဲမယောဘူးမယောတို့ကအတူတူဖြစ်နေပဲမယောဘူးလို့ပြောတာနော်အဲဒါပေါ့ပြောတာအဲ့တော့ကဲ तू က3ချက်ရှိတယ်ဝိပယုတ်3မျိုးရှိတယ်တာဝိပုရိဝိပစ္ဆာဝိဘာတော့တာဝိပုရိဝိပစ္ဆာဝိပစ္ဆာဝိပြည့်တဲ့ကဒါခါလေးအတူတူဖြစ်ပြီးတော့တို့ချင်းကရောနေလာဆိုမယောဘူးအတူတူဖြစ်ပေမဲ့လည်းမယောဘူးလीဟုတ်လားကဲအမှန်ပါဗျာအရသာ6ပါးကြည့်ဟုတ်လားချင်းချင်းချက်တယ်ချက်မောင်ရွက်ပါမယ်စားပါမယ်ဟုတ်လားမြုပ်သီးပါမယ်ကဲချင်းရင်းလေးဖြစ်သွားပါပြီကြစားကြည့်လိုက်တယ်ငန်းနေဆိုရင်ဒါဘယ်သူလို့တရားခံစားစားစားဖို့စားဖို့ဟုတ်လားဒါပေမဲ့ကဲကျစားကြီးမြင်ရလို့လားမမြင်ရလို့တခွက်တည်းရောနာပဲလीအတူတူဖြစ်နေတာပဲလीတူတူဖြစ်ပေမဲ့လည်းတို့ခွဲလို့မရဘူးလားရတယ်ရတယ်ရောနေပြီတူတူဖြစ်ပြီးတော့ရောနေတယ်ခွဲမရတော့ဆိုပဲတံပြုတ်ဖြစ်နေပြီဆိုရင်ဘယ်သူကဘယ်သူလို့ပြောလို့မှမရတော့ဘူးအခုတရားခံပေါ်တယ်လीစားလို့တရားခံပေါ်တယ်လीဟုတ်လားအဲ့လိုပဲယုံနဲ့နံနဲ့အတူတူထက်တယ်ထည့်ထားတယ်တူတူဖြစ်ပေမဲ့လို့ယဉ်နံအတိမှုတော့နော်ယုတ်ကမတိတော့မတိတော့ဟုတ်လားအဲ့လိုဖြစ်နေရမယ်အဲ့ဆက်တာဘယ်သူတော့မယုတ်သေးပေါ့ချင်းတာဘယ်သူတော့ချင်းမောင်ရွက်ပေါ့ဟုတ်လားချင်းမောင်နော်အတူတူဖြစ်ပေမဲ့လို့အဲ့လိုမယောတော့ဘူးလို့ပြောတာနော်မယောသွားဘူးကဲဟုတ်ပြီအဲ့မှာပါတော့တဟဝေနံပါတ်1ကပါလေတဟဝေတဟဝေအတူတူဖြစ်ပြီးတော့သူတို့ကမတွေ့ဘူးလို့ပြောတာအောက်ကန်ဒိခဏီအောက်ကန်ဒိခဏီတို့လာပြီဒီမှာပရိတန်ဒိခဏီတို့မလာတော့ဘူးဒါလည်းတော့အောက်ကန်ဒိခဏီအဲပရိတန်ဒိခဏီတို့တူတူပဲနော်အဲ့တော့ပရိတန်ဒိခဏမှာဝဋ်ထုဆိုတာဟာတရားဝဋ်ထုပြောတာသူတို့ဟာတရားဝဋ်ထုအဲ့တော့အောက်ကန်ဒိကပရိတန်ဒိခဏမှာဖြစ်တယ်ပင်စောကရာပရိတန်ဒိနာမခဏပင်စောကရာပရိတန်ဒိနာမခဏနဲ့အတူပဲတယ်ဟာတရားဝဋ်ထုပစ္စည်းဘကဟာတရားဝဋ်ထုဟုတ်လားပစ္စည်းရပါတော့ဟာတရားဝဋ်ထုအဲ့ဒီဟာတရားဝဋ်ထုလေးကိုမှီပြီးဖြစ်တယ်ပရိတန်ဒိစိတ်ဟုတ်ပါမှာဝိပါကနံနဲ့ပစ္စုပန်ပါတော့ဝိပါကနဲ့ဟုတ်ပြီပစ္စည်းရဟာတရားတို့ပစ္စုပန်ကပရိသန္ဓေစိတ်ဟုတ်လားသူတို့အတူတူဖြစ်တာမဟုတ်ဘူးလားတင်ပါဗျာဒါပေမဲ့သူတို့ရောလားအတူဖြစ်တယ်အတူချုပ်တယ်မရောပါရတူလေရှိလို့လားဝတ္ထုကဒီအာယုမမရှိဘူးအာယုမမပြုတ်နိုင်တဲ့ယုတ်ကနော်အနာရမဏလေဟုတ်လားအဲ့တော့သူတို့ချင်းဟာဟာတရားတို့နဲ့ဒီပရိသန္ဓေစိတ်ကလေးကအတူတူဖြစ်တာဖြစ်တာအတူတယ်နော်အော်ချုပ်တာကြတော့မတူတော့ဘူး။ तू က18ချက်အသက်ရှိမယ်။ပရိဒဏ်နေစိတ်ကလေးကဖြစ်တည်ပြပဲ။ဟုတ်လား။ဖြစ်တာလေးပဲတူတယ်နော်သူတို့။အဲ့တော့ဖြစ်တာတူတယ်ဆိုတော့ဒါသာသနာရုပ်ရဲ့ပစ္စည်းဘက်ကဟရိယဝတ္ထုပစ္စုပန်ကပရိဒဏ်နေသူ့ကိုမှီပြီးဖြစ်တယ်ပရိဒဏ်နေစိတ်။အတူဖြစ်တဲ့ဟရိယဝတ္ထုကိုမှီတယ်တဲ့။ဘာလဲတော့
တို့ဖြစ်တဲ့ဟာတရားဝတ္ထုလိုမိတယ်ဟုတ်ပြီပရိသတ်တွေကမှကျတော့အတူဖြစ်တဲ့ဟာတရားဝတ္ထုမိတယ်လေရှေ့စိတ်နဲ့အတူပဲတဲ့ဟာတရားဝတ္ထုမိလို့ရမှာမရပါနဲ့။ तू ဟာပရိသတ်နေစိတ်ပါမှာပရိသတ်နေတာဘွားတစ်ခုမှအစာဆုံးဖြစ်တဲ့စိတ်ပေါ့လား။ဟွန်းဟုတ်ပါတယ်အပရိသတ်နေစိတ်ကကဲရှေ့စိတ်နဲ့အတူဖြစ်တဲ့ဟာတရားဝတ္ထုကိုသွားမိတယ်လို့ပြောလို့ရှိရင်ဘယ်ကိုသွားမိမလို့ပြမ तू तू လေးမှာအစာဆုံး तू ကပထမဆုံးစိတ်ပါဆုံး။အဲ့တော့ तू နဲ့အတူဖြစ်တဲ့ဟာတရားဝတ္ထုမိရတာလေ။ကဲအဲ့ဒါဟုတ်တာသူတို့အတူတူဖြစ်ပြီးတော့ဝိပယုတ်ဖြစ်ကြတယ်တဲ့သူတို့ချင်းကဖြစ်တာတူပေမဲ့လို့ချုပ်တာမတူဘူးအာယုံမပြုတ်နိုင်ဘူးဝထုယုကနော်ဟုတ်လားမိရလည်းမတူဘူးအရိယဝထုယုကပဲပြီးတော့ဘာဘုတ်လေးပါအောင်မိတယ်ဟုတ်လားဟုတ်ပါပြီအဲဟုတ်ပြီနော်ဒီတပိဋကနေစရာဘာလို့မိအောင်အရိယဝထုမိတယ်ဟုတ်လားအဲ့လိုသွားအပစ္စည်းဘက်ကအရိယဝထုယုတ်ပစ္စည်းဘက်ကပိဋကနေစိတ်ဆိုတော့နံဝိပါကနံဟုတ်လားအဲပြီးရောပေါ့ပိဋကနေစိတ်စရိတ်ပေါ့နော်ဝိပါကနံအဲ့ပစ္စည်းရယုတ်ပစ္စည်းဘာနံဆိုတော့ကဲသူတို့ချင်းအတူတူဖြစ်ပေမဲ့လို့တံပြုတ်ဖြစ်လာမဖြစ်ဖြစ်ပါဘူးဝိပယုတ်တံပြုတ်ဆိုလေးချက်တူနေရမှာနော်ဖြစ်တူချုပ်လို့အာလူမီယာလူယုတ်နဲ့နံနဲ့ကယုတ်ကတော့အာယုံမပြုတ်နိုင်ဘူးအပြီးရောပေါ့နော်နောက်စိတ်ဓာတ်စိတ္တိကဓမ္မတဲ့အရိယဝတ္ထုနဲ့စိတ်စေတသိက်တဲ့နော်ပင်စောကရာပရိဒဏ်နေတဲ့စိတ်ဓာတ်စိတ္တိဟောပေါ့ဘူးဒါစိတ်ဓာတ်စိတ္တိကဓမ္မသာဇာတနံရူပနံတဲ့ဟုတ်လားပစ္စည်းဘက်ကစိတ်စရတဲ့ပစ္စည်းဥပံဘက်ကသားဇာတာယုတ်တယ်သားဇာတာယုတ်ကဘယ်နှမျိုးရှိတော့နှမျိုးရှိတယ်ပရိတန်ဒီကမ္မဇာယုတ်လေဘောဒီစိတ်ဒဇာယုတ်ပရိတန်ကမ္မဇာစိတ်ဒဇာယုတ်ပစ္စည်းဘက်ကစိတ်စရတဲ့တဲ့ပစ္စည်းဥပံဘက်ကသားဇာတာယုတ်တယ်ပစ္စည်းဘက်ကစိတ်စရတဲ့နဲ့ပစ္စည်းဥပံဘက်ကသူတို့နဲ့အတူတူဖြစ်တဲ့ယုတ်ဆိုတော့ပစ္စည်းကနံပစ္စည်းဥပံကယုတ်သူတို့ချင်းအတူတူဖြစ်ပေမဲ့လို့ယောလာမယောမယောတော့ဘူးเนาะဖြစ်တူချုပ်တူအာယုတူမိယာတူနဲ့ယောလာမယောဘူးလीเนาะဖြစ်တာတူနိုင်တယ်တခါလေချုပ်တာပါတူနိုင်တယ်နော်နာနဲ့ယုံနဲ့ဖြစ်တာတူနိုင်တယ်တခါလေပါပဲတူနိုင်ပါလဲတူနိုင်တော့ချုပ်တာလည်းပဲတူနိုင်တယ်ဟုတ်လားဒီဟိုနဲ့ဝိညာဉ်ယုံနှစ်ပါးကြည့်ဝိညာဉ်ယုံနှစ်ပါးစိတ်နဲ့သူကအတက်တန်းတူတယ်မလားဟမ်သူကစိတ်ကြောင့်ဖြစ်တဲ့ယုံဖြစ်တဲ့အတွက်ကြောင့်စိတ်နဲ့တက်တန်းတူတယ်လေလက္ခဏာလေးဝိညာဉ်တွေကျင်ရေးယုံတွေ့တူလက္ခဏာ၄ပါးနဲ့ဝိညာဉ်ရေးဝိညာဉ်တွေကနေလွင်ကျန်တဲ့22ပါးကဒါသူက18ချက်အသက်ရှိတာလေအဲဝိညာဉ်တွေကသူကဖြစ်တည်ပြက်ပဲသူကအသက်ရှိတာအဲ့တော့သူကစိတ်နဲ့ဖြစ်တာလည်းတူတယ်ပြက်တာလည်းတူနိုင်တယ်ဒါပေမဲ့အာယုံပြုတ်နိုင်လားဆိုတော့ရုပ်တရားအာယုံပြုတ်နိုင်လားမပြုတ်နိုင်ဘူးနော်ဟုတ်လားမပြုတ်နိုင်ဘူးဟုတ်လားအဲဒါမှမဟုတ်သူမှာအာယုံတူဆိုတဲ့အချက်ကမရတော့ဘူးမိယာတူလည်းပဲမရတော့ဘူးအဲဒါကြောင့်မလို့ပစ္စည်းဘက်ကစိတ်စေတသိက်တရားပစ္စည်းဥပ္ပံဘက်ကအတုဖြစ်တဲ့သားဇာတာယုတ်ဆိုတော့ပြည်ပြိဋ္ဌာန်ကမ္မဇာတို့ဘုဒ္ဓစိတ်ဇာယုတ်ပေါ့နော်အတုကြတော့ပစ္စည်းနံပစ္စည်းဥပ္ပံယုတ်ဟုတ်လားဒီပရမတ္တချက်ကတော့ပြိဋ္ဌာန်ဒီကမှာပစ္စည်းဟာဟတ္တယဝတ္ထုပစ္စည်းဥပ္ပံဘက်ကပြိဋ္ဌာန်ဒီစိတ်စေတသိက်ဝိပါကနော်နောက်ပစ္စည်းဟာစိတ်စေတသိက်ပစ္စည်းဥပ္ပံကယုတ်အဲ့တော့ပစ္စည်းယုတ်ဆိုပစ္စည်းဥပ္ပံနံပေါ့လीပစ္စည်းနံဆိုရင်ပစ္စည်းဥပ္ပံယုတ်ပေါ့ဟုတ်လားပြိဋ္ဌာန်ဒီခဏဝတ္ထုဆိုရင်ယုတ်ဝိပါကဏံဆိုရင်နံစိတ်ဓာတ်စေတိကဓမ္မဆိုရင်နံသူတို့နဲ့သားဇာတရူပဏံဆိုရင်ယုတ်ပစ္စည်းယုတ်ဝိပါဏံပစ္စည်းဥပ္ပံပစ္စည်းနံဆိုရင်ပစ္စည်းဥပ္ပံကယုတ်သူတို့ချင်းအဲ့လိုဟုတ်လားသားဇာတဖြစ်ပေမဲ့လို့သို့တော့ရှင်တွဲပြီးတော့ဖြစ်မနေဘူးဖြစ်သူချုပ်သူအာလူမီယာတို့နဲ့ရှင်တွဲပြီးတော့ဖြစ်မနေဘူးယုတ်နဲ့နံခွဲလို့ရတယ်ဟုတ်လားအဲ့တော့တိမူဟာနံဟုတ်လားအဲ့လိုပေါ့နော်ရလားနားလဲလားအဝိပယုတ်ဆိုရင်ပစ္စည်းယုတ်ဖြစ်ရင်ပစ္စုပန်ပါဖြစ်ရမယ်နာမောပစ္စည်းဆိုရင်ဘယ်ပါရောပါယုတ်ပေါ့ဟုတ်လားပစ္စည်းနဲ့ပစ္စုပန်နဲ့တွားကြည့်လို့မရအောင်တော့နန်းနန်းကျန်အတမယုတ်ကြီးเนาะဒီမှာနန်းနဲ့ယုတ်နဲ့ဖြစ်နေရမယ်ပစ္စည်းကယုတ်ဆိုရင်ပစ္စုပန်နာပစ္စည်းပါပရိဒဏိကနေဝဋ္ထုဆိုရင်ပစ္စည်းကယုတ်နောက်ပစ္စုပန်ကဝိပါကနာဆိုတော့ဒါနန်းတရားလေးပစ္စည်းကစိတ်စီစိတ်ဓာတ်စတိတိကဓမ္မဆိုတော့စိတ်စေတသိက်ဆိုတော့နန်းနေသားဇာတနာရောပါယုတ်ဒီเนาะအဲဝိပယုတ်ဆိုရင်တပြညာပစ္စုပန်ယုတ်ဟုတ်လားအဲ့လိုပြောင်းပြန်သွားနေရမယ်အဲ့ဒါသာဟဇာတဗုဒ္ဓနာသူတို့ကတော့အတူတူဖြစ်တဲ့ဟာလေအတူတူဖြစ်ပြီးတော့တံပြုတ်များဖြစ်နေတယ်နော်အတူတူဖြစ်ပြီးတော့သူတို့အတူတူဖြစ်နေတာရောမြန်ရောနေလားမရောဘူးဟုတ်လားယုတ်ကယုတ်ပဲနာနာမယ်အဲနာတပြစာဝေးသာဝေးပြီးတော့ဗါတော့ပစ္စာဝေးပစ္စာဝေးပစ္စာဇာတစိတ်ဓာတ်စေတိကဓမ္မနောက်ကဖြစ်တဲ့စိတ်စေတသိက်တရားကြီးတဲ့ဟုတ်လားစိတ်နဲ့စေတသိက်ကစိတ်နဲ့ယုတ်နဲ့ယုတ်နာနဲ့ယုတ်နဲ့ဘယ်တော့ကြိုအရင်ဖြစ်တော့နာအရင်ဖြစ်တာပေါ့နော်ဟုတ်လားအရင်ဖြစ်တယ်အရင်ဖြစ်ပေမဲ့လို့ तू က18ချက်အသက်ရှင်ပါလीနန်တရားလေးတွေက3ချက်ပဲအသက်ရှင်ပါအောင်နော်အဲ့တော့နန်တရားလေးတွေကနောက်က3ချက်3ချက်နဲ့ထောက်ခံပြီးသွားတယ်မလား
สักคนจะเปียงเลยโอ้ล่ะจ้าจ้าตัวน้องมาพี่เป็นแม่ลูกสิดาปิสาซาดาสิดาสิริติกาดามาသိစေတဲ့တရားလေးတွေကနောက်မှဖြစ်ပြီးရောတဲ့ပုရိသတ္တအိမတ္တကဆရာနေကျွနေဖြစ်နေတဲ့ယုတ်တွေဟုတ်လားဧကဇာဒွိဇာတိဇာဟုတ်လားစတုဇာကာယဆိုတဲ့ဒီယုတ်တွေဟုတ်နောက်မှဖြစ်ပြီးရောသူတို့ရဲ့တဒန်းအလိုက်တိကအောင်ထောက်ပံ့နေအနေနဲ့ကျေလုပြုသွားမယ်အဲ့ဒါပစ္စာသတ္တဝိသေနာဒါပစ္စာဝေပေါ့နော်အဲ့တော့ပစ္စည်းယပစ္စာသတ္တဆရာစေတိကဓမ္မနောက်မှဖြစ်တဲ့နန္တရားပေါ့စိတ်စေတိတ်ဆိုတော့ဘာလို့နောက်မှဖြစ်တဲ့နန္တအော်ကြိုတင်ဖြစ်တဲ့ပုရိသတ္တအိမတ္တကာယတ္တကြိုတင်ဖြစ်နေတာအိမတ္တကာယတ္တဆိုရုပ်တယ်မဟုတ်လားတင်ပါဗျာဟုတ်ပြီအဲ့ပစ္စည်းကနောက်မှဖြစ်တဲ့နံတရားပစ္စုပန်ကကြိုတင်ဖြစ်နေတဲ့ရုပ်တရားကြိုတင်ဖြစ်နေတဲ့ရုပ်တရားကိုနောက်မှဖြစ်တဲ့နံတရားကနောက်မှဖြစ်ပြီးတော့ပစ္စသတ္တဝိတ္တိနောက်မှဖြစ်ပြီးတော့ဝိပယုတ္တတ္တိသူတို့ချင်းကနာကြိုတင်ဖြစ်တယ်ဟောပါဘူးနာနောက်မှဖြစ်တယ်ရုပ်ကကြိုတင်ဖြစ်တယ်အဲ့တော့နောက်နောက်ဒီနောက်မှဖြစ်ပြီးတော့ကြိုတင်ဖြစ်နေတဲ့တရားကိုကျေနပ်ပြုတယ်သူတို့ချင်းယောလာဆိုတော့မယောဘူးဟုတ်လားဒါတော့သိကြတယ်ဟုတ်လားနောက်မှဖြစ်တာနဲ့ကြိုတင်ဖြစ်တာနဲ့မယောဘူးဆိုတာဒါပြဿနာမရှိဘူးရှေ့မှာတော့သာသနာဝိပယုတ်ကြတော့အတူတူဖြစ်နေတာဆိုတော့တံပြောဝိပယုတ်မခွဲခြားနိုင်ဖြစ်တတ်တယ်နော်ဒါကြောင့်မလို့သူတို့ဝိပယုတ်လို့ပြောတာယုံနဲ့နံနဲ့ဝိပယုတ်အဲနောက်မှဖြစ်တဲ့စိတ်စိတ်တွေကနံကြိုတင်ဖြစ်နေတဲ့ယုတ်ကယုတ်ဆိုတော့ပစ္စည်းနံပစ္စယုတ်ပံယုတ်ပြီးကြတော့သာဝေကြတော့ဗါလေပစ္စည်းနံပစ္စယုတ်ပံယုတ်ဟုတ်လားအစကုပ္ပတာရယုတ်ကလေးပဲကြည့်မြင်စကလေးဖြစ်တယ်ဆိုရင်စကုပ္ပတာရယုတ်ကအတ္တဘွယ်နဲ့ဥပပယံဖြစ်ခဲ့တာเนาะအဲ့တော့အတ္တဘွယ်ဘွယ်ကဆလနာဘုံကိုပြည်စေတာစကုပ္ပဝဉ္ဇတမရဇန်တဏိနာဟုတ်တော့ဇောဟုတ်လားဓာရီရတာနောက်ကနေဖြစ်ပြီးတော့မထောက်ပံ့မေးသွားရင်သူလည်းပဲ16ချက်သူဘယ်လိုလို့ရှင်းမလဲเนาะအဲ့လိုပေါ့เนาะစိတ်စိတ်တိတ်တွေကနောက်မှဖြစ်ပြီးတော့ကျုံတင်ဖြစ်နေတဲ့အိမတ္တကာယတ္တကိုနောက်မှဖြစ်ပြီးတော့ကျေတုပြုသွားမယ်เนาะအရာပစ္စာဝေပစ္စည်းနံပစ္စယဝံယုတ်နောက်ပုရိဝေတဲ့ပုရိဝေကြတော့ပစ္စည်းရုပ်ပစ္စုပန်နာပုရိဝေကြတော့ဘာလို့ပစ္စည်းရုပ်ပစ္စည်းရုပ်ပစ္စုပန်ကနဲ့ဒီမှာသူကြတော့သာဝတ္ထုလို့ပြောတာပြီနော်သာဝတ္ထုလေဘာလို့သာဝတ္ထုဘုရားကြောက်ပါဘောဘုရားကြောက်ပါပါရောသာကုတကုတတကနသေဝကာယတကနသေဝကာယအဲဟတရားဟတရားကြံနေတယ်ဘာကိုပဲရှိသေးတယ်ဘာလို့သာဝတ္ထုကဘာလို့သက္ကုတ္တနာနေဝကာယဟတ္တယဟတ္တယဟတ္တယအဲ့ဒါသက္ကုလေအကဲ तू က तू ကပုရိဝေဆိုတာ तू ကကြိုတင်ဖြစ်နေရမှာမလားတိတဘွင်နဲ့ဥပပ္ပယံပြီးတော့ तू ဖြစ်တယ်နော်သက္ကုတ္တကဘယ်လောက်ပဲဘယ်လောက်ဆုံးဖြစ်တော့တိတဘွင်နဲ့ဥပပ္ပယံပြီးတော့ဖြစ်တယ်နော်ဥပပ္ပယံပြီးတော့ဖြစ်တယ်တိတဘွင်သက္ကုတ္တတာရလို့ရှိရှိသူပရိမာစရွေးရတယ်ဟုတ်လားအဲ့တော့သက္ကုတ္တတာရယုတ်ဒီဘုဒ္ဓရတယ်သက္ကုဝิญဉ္စိတ်ထစောပြီးတော့မှဖြစ်တယ်အဲ့ဒါသူ့ကိုပုရိလို့ခေါ်တယ်စောဖြစ်တာပါလေပုရိကြိုတင်ဖြစ်နေတာလို့ပြောတာအဲ့တော့ပစ္စည်းဘက်ကစာဝတ္ထုတွေကသက္ခုဝတ္ထုဆိုရင်ပစ္စည်းဥပံဘက်ကတတ္တနဝิญဏဓာတုနာနဲ့ရမတူတော့ဆိုရင်သက္ခုပတာရယုတ်ဟုတ်လားနော်အဲ့သက္ခုဝิญဉ္စိတ်နဲ့ပါသက္ခုပတာရယုတ်နဲ့ဘယ်သူနဲ့တော့သက္ခုဝิญဉ္စိတ်ဟုတ်လားအဲ့စာဝတ္ထုနေရာသက္ခုပတာရယုတ်တခုပုဒိယံတတ္တနဝิญဏဓာတုနာနဲ့သက္ခုဝิญဉ္တို့ရတခုနော်ပစ္စည်းဥပံနော်သကုတ္တုသည်ပစ္စည်းဝิญဉ္ဇဉ်တွေ့သည်ပစ္စည်းဥပ္ပံဟုတ်လားအဲဟုတ်ပြီအဲ့တော့ကြိုတင်ဖြစ်နေတဲ့သကုပ္ပတာရယုကသကုဝิญဉ္ဇဉ်စိတ်ထဘလောက်ဆောတော့၅ချက်လောက်ဆောတယ်မလား၅ချက်ဘဝင်ငါဆလနာဘဝင်ကုပ္ပစ္စည်းဘဝင်ဘဝင်ကုပ္ပစ္စည်း၄ချက်လောက်ဆောတယ်ပဲထားပါတော့ဟုတ်လားဘလောက်ဆောဆိုသူဟာကြိုတင်ဖြစ်နေတဲ့ပစ္စည်းတရားသည်သကုပ္ပတာရယုသည်ကြိုတင်ဖြစ်နေတဲ့အတွက်သူ့ကိုကြိုတင်ဖြစ်နေတဲ့ပစ္စည်းအနေနဲ့ဥရေသာရပစ္စည်းလို့ခေါ်တယ်နော်အဲ့ဒီမှာကြိုတင်ဖြစ်နေပြီးတော့၄ချက်လောက်မှနောက်ကျတဲ့စကုဝဉ္ဇဉ်စိတ်ကိုကျေတုပြုတယ်။မိယာတဲ့ဘွယ်ကျေတုပြုတယ်။အဲ့လိုကျေတုပြုတဲ့ခါမှာပစ္စည်းနဲ့ပစ္စည်းဥပ္ပံကတံပြုတ်လောက်ကိုပြုလာမိတယ်ခွဲ။ပစ္စည်းကရုပ်ပစ္စည်းဥပ္ပံနိုင်ဖြစ်နေတယ်။ဒါတော့ဘယ်နဲ့တော့ဝိပယုတ်ပေါ့။ဟုတ်လား။နောက်တောဒဝဉ္ဇဉ်နဲ့တောဒပတာရယုစာဝတ္ထုတွေကတောဒပတာရယုတတ္တနာဝဉ္ဇဏဓာတုနဲ့တောဒဝဉ္ဇဉ်တွေ့ဟုတ်လား။အော်တောဒဝဋ္ထုနဲ့တောဒဝဉ္ဇဉ်တွေ့ဘယ်သူကစောတော့တောဒဝဋ္ထုကစောဖြစ်တာပေါ့။နော်။တောဒဝဉ္ဇဉ်ပြေနောက်ကျတာပေါ့။အဲ့တော့စောပြီးဖြစ်ပြီးတော့ကြိုတင်ဖြစ်နေပြီးတော့နောက်ကျမှဖြစ်တဲ့သောတာပန်ဉ္စိတ်ကိုမိရတဲ့ဘွယ်ကျေတုပြုတယ်။အကြိုတင်ဖြစ်နေပြီးတော့ကျေတုပြုတယ်။အဲ့တော့ကြိုတင်ဖြစ်နေတဲ့နောက်ကျမှဖြစ်တဲ့ဒီသောတာပန်ဉ္စိတ်เนี่ยတံပြုတ်တော့ဝိပယုတ်လား။ဒီနဲ့နံမှာဟုတ်မလား။ဝိပယုတ်ပေါ့နော်။ကဲနောက်ဆုံးဘုထုသွားနောက်ဆုံးဟတ္တယဝထုမလား။ဟဲ့ဟုတ်ပြီဟတ္တယဝထုကဲအဲ့ဒါစောက်ထုတဲ့ဟတ္တယဝထုပေါ့။ဩဒီယံတတ္တနဝิญဉာဏဓာတုနံနဲ့ရဘယ်သူဖြစ်မလို့အတယောက်တို့မိတာဘယ်သူလဲဘယ်သူလဲမနောတက်နဲ့မ
โนวิญญาณธาตุมโนวิญญาณธาตุเออฮู้บีอะดิมโนธาตุน่ะมโนวิญญาณธาตุอะมโนวิญญาณธาตุมโนธาตุต้องเยี่ยมมีตรงซ้องอุทุมาหรอล่ะอะดิเอาอุทุมีเนาะอะมโนธาตุต้องมาอะดิเอาอุทุมีเนาะมโนธาตุต้องมาบ่ดุมีตรงฮาริอยาาววุตฑูนมีเดเออฮู้บีไอ้มโนธาตุเยี่ยมมีอ่ะปุริกาเนาะปริตันนิกาจรมโนธาตุเนี่ยดิอะดิเอาอุทุเนี่ยดิมโนธาตุมโนวิญญาณเอออริยวัตถุเนี่ยดีนันทยาเนี่ยอุดุผิดตาปริตันนิกาละปริตันนิสัยเนี่ยบ่เนาะอุดุผิดตาอะดีมาจ้ะแล้วตัวจู่ผิดเนี่ยเนาะเออมโนฏะยะมียาอริยวัตถุดีมโนฏะแท้บะนะเฉ็ดซ้อတော့บะนะเฉ็ดซ้อผิดတော့ตัวปุริสาธารุบ่တော့หึสกุวิญญาณสิทธิ์แท้ดีสกุวัตถุจ้ะแล้วตัว4เจ็ดหลอกซ้อเลยหุล่ะมโนฏะแท้อริยวัตถุอ่ะบะหลอกซ้อတချက်ပေါ်ဟုတ်တယ်မလားရှေ့စိတ်နဲ့အတူပဲတော့ဟရိယဝတ္ထုမိတယ်နော်အာနော်ရှေ့ရှေ့ဥတီဝတ္ထုဟရိယဆွဲမိကြသည်တွေ့ရလို့ခင်ရှင်းလေသည်ဟုတ်လားအဲ့တော့ကျွင်းလျင်စိတ်စုရှေ့ရှေ့ဥတီဝတ္ထုဟရိယဆွဲမိကြသည်လောကမှာတို့ပါဆင်းမိကြသည်တွေ့ရနေခင်ရှင်းလင်းသည်အဲတွေ့ရလို့ခင်ရှင်းလေသည်အဲ့တော့ပြီးရောစာဝတ္ထုတွေဟရိယဝတ္ထုပုဂ္ဂိုလ်ရံတတနာဝိညာဏဓာတုနဲ့နေရမနောဓာမနောဓာကပဲမိတော့ဟတ္တယောထုမိတယ်ဟုတ်ကဲသူမိတဲ့အတ္တယောထုကသူ့ထက်ဘယ်လောက်တောင်စောတော့တစ်ချက်ပဲစောတယ်နော်ဟုတ်လားဘယ်လောက်ပဲစောစောလေသူကကြိုတင်ဖြစ်တာပဲနော်ဥရတာဝုဒ္ဓပုရိသတာဟုတ်လားသာဝတ္ထုနီပုဂ္ဂိုလ်ရံတတနာဝိညာဏဓာတုနဲ့သာဝတ္ထုညာပစ္စည်းတရားပုဂ္ဂိုလ်ရံတတနာဝိညာဏဓာတုနဲ့ကပစ္စယုပန်တရားနောက်မနောဝိညာဏဓာတ်တယ်မနောဝိညာဏဓာတ်ဒီမနောဝိညာဏဓာတ်ကဘယ်လောက်ရှိတော့တွေ့ပင်သောဉာဏ်နဲ့မနောဓာတ်3ပါးလဲ73ပါးဖြစ်လိုက်တော့ဘယ်လောက်ကျန်တော့96အဲ96ပါးတဲ့ထားပါတော့အဲ96ပါးတဲ့နောက်ဟိုနဲ့အရုပဘုပ္ပလေးပါးနှုတ်လိုက်တော့95အော်96လဲ96အဲကျန်တဲ့စိတ်တွေကျန်တဲ့စိတ်တွေအားသူဟတ္တယောထုမိရနော်အဲမိတဲ့ခါကဲဒီမှာပုရိသရာဖြစ်ဟတ္တယောထုကကြိုတင်ဖြစ်မှာဖြစ်တဲ့တော့ဘယ်လောက်ဘယ်လောက်ကြိုတင်ဖြစ်တော့တစ်ချက်ပဲကြိုတင်ဖြစ်တယ်နော်ရှေးစိမ့်နဲ့အတူပဲတဲ့အတရားထူမိတယ်ဘာလဲတော့သူနောက်စိတ်ကြတော့သူအထီရောက်သွားပြီနေရုပ်တရားထီခိုက်မှသာသူအာကောင်းတော့အာသူကဥပက္ခိုက်မှသူအာမကောင်းအာမကောင်းတဲ့ခါကျတော့သူများရဲ့အမိမခံနိုင်ကဲအဲ့တော့ပစ္စည်းဘက်ကစာဝတ္ထုဆိုဝတ္ထုရောက်6ပါပစ္စည်းဥပ္ပံဘက်ကပုဒိယံတတ္တနံဝိညာဏတော့ပုဒိယံလို့အမှထည့်ထားတယ်နော်အာပရိတန်ဒီခါကျတော့သူကအတရားထူကသူကကြိုးမဖြစ်ဘူးအတူတူဖြစ်တာဒီမှာဝတ္ထုပုရိသနာပုရိသနာဖြစ်ရမယ်ကြိုတင်ဖြစ်ရမယ်နော်အတူတူဖြစ်လို့မရဘူးဒါကြောင့်လို့ပုဒိယံတူတူဖြစ်တာဆိုဟောအောက်ကန်တဲ့ခဏေဝတ္ထုဝိပါကတော့တာဝိမှာပါသွားပြီနော်ဒီမှာပုရိဝိဖြစ်တဲ့အတွက်ကြောင့်ပုဒိယံလို့ထည့်ပေးတာနော်အရှင်တို့ဒါအဲ့လောက်ထိဟုတ်သွားပုဒိယံတတနာဝိညာဏဓာတုညာပုရိသနာဝတိနိရိစာတိဝိတော်ဟောဒီဝိပယုတ္တပစ္စယအဲဝိပယုတ္တ၃မျိုးရှိပါတယ်နံပါတ်၁ကတာဝိအောက်ကန်တဲ့ခဏေဝတ္ထုဝိပါကပရိတန်ဒီခဏပရိတန်ဒီခါမှာပစ္စည်းဘက်ကဟရိယဝတ္ထုသည်ပစ္စယုပံဘက်ကပရိတန်ဒီစိတ်ကိုပရိတန်ဒီစိတ်စိတ်တိတ်ဒီကိုတဟဝေအတူတူဖြစ်ပြီးတော့မရောပဲနဲ့ကျေတူပြုမယ်ဟုတ်လား။နောက်ပစ္စည်းဘက်ကစိတ်စိတ်တိတ်တရားတွေ။အော်ပစ္စည်းဥပ္ပံဘက်ကတာဇာတနာရူပတာဇာတရူပနာတာဇာတယုတ်တွေအတူတူဖြစ်တဲ့ယုတ်တွေကိုမရောပဲနဲ့သူတို့ကတာဇာတကုသိနာအတူတူဖြစ်ပြီးတော့မရောပဲနဲ့ကျေတူပြုမယ်တဟဝေ။နောက်ပစ္စဇာတစိတ်တ္တစိတ်တိကဓမ္မနောက်မှဖြစ်တဲ့စိတ်စိတ်တိတ်တရားတွေခဏခဏငယ်သုံးချက်လေးနဲ့ဖြစ်သွားတယ်။နောက်မှဖြစ်တဲ့စိတ်စိတ်တိတ်တရားတွေကဥရိဇာတတဤမတကာယတာကျုံတင်ဖြစ်နေရဲ့ဒီစတုဒမုထာစတုဇာကာယအာနော်ဧကဇာဒွိဇာတိဇာစတုဇာကာယအာနောက်မှဖြစ်ပြီးတော့ခြေတုပြုမယ်မရောပဲနဲ့ခြေတုပြုမယ်စဝုထံကြီးကြိုတင်ဖြစ်နေတဲ့ဝိတုယုတ်6ပါးဒီဩဒီခာ၌ဩဒီယံတတနာဝိညာဏဓာတုနံဩဒီခာမှာဖြစ်တဲ့တတနာဝိညာဏဓာတ်ကိုဟုတ်လားကြိုတင်ဖြစ်တော့ပုရိသတာပေါ့နော်ပုရိသတာဝေဒနာကြိုတင်ဖြစ်ပြီးတော့မရောပဲနဲ့နော်အဲကြိုတင်ဖြစ်ပြီးတော့ဝေပြုတ်တတ္တိနဲ့ခြေတုပြုမယ်ဆိုပြီးတော့ဝေပြုတ်တတ္တိရဲ့တည်ပြီးတော့အဲ့ဒီလိုတီဝီတော့သုံးပါးပြရှိပြီဟောဒီဖြီးကဲဖတ်မယ်အောက်ကန်တိတ်ခဏေဝုဒ္ဓဝိပါကနာအောက်ကန်တိတ်ခဏေဝုဒ္ဓဝိပါကနာတေတတတိကဓမ္မသာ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 เออเนี่ยโวยโดดาเปสิพี่ดอมีดีตาเอเนหาเอเวหาเอเว
เอนาาเบไปอาอวอีาวีอาอวีไปมาอันนี้อันที่เนี่ยอาวีกระดาเลยโอเคอันที่อาวีกระดาจะเราไม่เบียวเราว่าแต่ตัวเชี่ยเบียวไม่ได้เราการันตีเนี่ยไปตัวเบียวเราเลยเนาะอันที่งามอยู่ที่เดียวอาวีกระดางามอยู่ที่เดียวอันนั้นอย่ากงเชี่ยมาเบียวไปได้เลยเนาะใช่ไหมพี่โอเคตาซาดัตถีเนี่ยอันที่เป็นอยู่ที่ตรงงงาามอยู่อันนี้ก็ตางาซามดอัยตู่ถีตาซาตดัาตถีจะจตะาซจาริดงาอาวีกระดาเนี่ยดูดูไปเนาะดูดูอเพืี้ยบีม้รอชื่อออกมาจริงๆเนี่ยดาตาซาดัตถีบ่ฮอดล่ะอืมดูดูเพี้ยบี้รอชื่อชออีกมโดามาเจสคิวราตาจะจะทีตาซาดัตถีกูเรดาดัตถีโจเดนมิ่ดဖြစ်နေတယ်ဟုတ်လား तू ရှိနေတုန်းမှာပဲသာသာဆိုတာဘာလို့ဒူဒူဖြစ်တာအဋ္ဌိဆိုတော့ကရှိတာအဋ္ဌိဆိုတာဘာလို့ရှိရှိတတာာညာအဲ့ဒီဟုတ်ပါဆိုတော့ရပှစ္ိစည်းပိတဒါာက तू နဲ့အတူတူဖြစ်ပြီးတော့ तू နဲ့အတူတူဖြစ်တဲ့ပစ္စည်းဥပ္ပံတရားကို तू ရှိနေတုန်းမှာကျေတူပြုရင်ဒါသာသာတာအဋ္ဌိလို့ခေါ်တယ်ဟုတ်လားအဲ့ဒါသာသာတာတွေပဲဟုတ်မလားသာသာတာပစ္စည်းဒီစတ္တာရောခဏအရူပိနောတဲ့နံခဏလေးပါအချင်းချင်းဆိုတော့ပစ္စည်းရှိနေတုန်းမှာပစ္စည်းဥပ္ပံကျေတူပြုတာမဟုတ်လားမရှိရင်ဘယ်လိုလုပ်ကျေတူပြုမှာအတူဖြစ်အတူချုပ်လीသူတို့ကဟုတ်လားနော်အဲ့ဒါသာသာတာတ္ထိတွေပဲသာသာတာတွေကပါပြီးသားသာသာတာမှာပြောပြီးသားတဲ့သာသာတာသုံးခုမှာတော်ပြန်ကြီးတဲ့နောက်ပုရိဇာတံနဲ့ပုရိဇာတ္ထိဘာတ္ထိတော့ပူရိဇပုာတက်တက်ပုရိဇာတ္တအထိโจတင်ဖြစ်နေနေပေမဲ့လို့ရှိနေတုန်းမှာပစ္စည်းဥပ္ပံတရားကိုသူရှိနေတုန်းမှာပဲပစ္စည်းဥပ္ပံတရားကိုကျေတုပြုတယ်ပစ္စည်းတရားကโจတင်ဖြစ်တယ်โจတင်ဖြစ်ပေမဲ့လို့သူရှိနေတုန်းမှာပဲပစ္စည်းဥပ္ပံတရားကိုကျေတုပြုတယ်အဲ့ဒါကျတော့ပုရိဇာတ္တနဲ့တူတူပဲနော်စကုပ္ပတာရယုတ်ကလေးပဲကြည့်သူကโจတင်ဖြစ်နေတယ်ဟုတ်လားစကုဝဉ္ဉေစိတ်ကလေးကသူ့နောက်မှာနောက်ကျပြီးတော့စကုဝဉ္ဉေစိတ်ကလေးက40လောက်နောက်ကျပြီးမှဖြစ်လာတယ်။ဒါပေမဲ့ तू ကရှိတုံးပဲเนาะ तू က18ချက်အသက်ရှိမှလीဟုတ်လားစကုပ္ပဇာရယုတ်ကလေးကကြိုတင်ဖြစ်နေတယ်ဒါကိုပုရိသန္တလို့ခေါ်တယ်။နောက်စကုဝဉ္ဉေစိတ်ကလေးကသူ့နောက်မှာနောက်ကျပြီးတော့ပေါ်လာတယ်။ तू ပေါ်စကုဝဉ္ဉေစိတ်ကလေးပေါ်တဲ့အချိန်မှာ तू ချုပ်သွားပြီလား။မချုပ်သေးမဘခူြုံတဲ့းဒီလိုပဲဒါဟုတ်ဘူးကြိုတင်ဖြစ်ပြီးတော့ तू ရှိနေတုံးမှာပဲပြည့်စုံပန်တရားကိုကျေတူပြုတယ်အဲ့ဒါဆိုရင်ပုရိသန္တတ္ထိပုရိသန္တနဲ့တူပဲဟုတ်လားနောက်ပစ္စာဇာတတဲ့ပစ္စာဇာတ္တိပေါ့ဘာလဲတော့ပစ္စာပစ္စာဇာတ္တိသစ္စာနောက်မှဖြစ်ပြီးတော့ကျေတုပြုတယ်နောက်မှဖြစ်တယ်ပစ္စာဇာတ္တိဆိုတာနောက်မှဖြစ်တာအဋ္ဌိဆိုတာကလည်းအမရှိနေတုံးပဲကျေတုပြုတယ်ဟုတ်ပြီ तू ကနောက်မှဖြစ်ပြီးတော့တဲ့ तू ရှိနေတုံးမှာပဲပြည့်စုံပန်တရားကိုကျေတုပြုတယ်နော်အဲ့ဒီတော့ပေါ့နော် तू ကနောက်မှဖြစ်တယ်ဟုတ်လားပြည့်စုံပန်တရားကကျူတင်ဖြစ်တယ်ဆိုတော့အမှန်သောပုရိသရဏနဲ့ပြောင်းမြန်မှာ तू เนี่ยနော်ပိစ္ဆာဇာတင်္စတပ္ပထာကပလီကာရောအာဟာရောအားလုံးကကပပလိီကာကရောာအရောာအာဟဟာာရရောောဟောတာရောယုတ်အာဟာရောပြောတာယုတ်အာဟာရတိအားလုံယောအဟာာဟရာတိတိလက်ပါနောက်ကပလီကာရအာဟာရလည်းဒီအာဟာရလည်းပဲအိမတ်တကာတာသရုသမုဋ္ဌာဏိကယုတ်ကိုသူရှိနေတော့မှာကျေတုပ္ပဒါလေးသူမရှိရင်ဘယ်လိုလုပ်ကျေတုပ္ပဒါနော်အာသူရှိနေတော့မှာကျေတုပ္ပဒါဒါကြောင့်သူလိုပဲလေယုတ်အာဟာရတိနော်ဒါအာဟာရယုတ်အာဟာရတိနဲ့တူတူပဲတော့ပြန်ကြည့်ပေါ့နောက်တစ်ခုကရူပဇီဝိတမိစ္ဆယံတိဒါလည်းတော့ရူပရူပဇီဝိတမိစ္ဆယံဟာဘာသာတိရူပဇီဝိတိန္ဒရိယတိဒါလည်းတော့ရူပရူပဇီဝိတိန္ဒရိယတိနော်ယုတ်ဇီဝိတိန္ဒရိယလည်းသူနဲ့ကလတုကံမဇာယုတ်တိဟုတ်လားဥပါဒိနာယုတ်တိကိုကျေတုပြုတဲ့အခါမှာသူရှိနေတော့မှာပဲကျေတုပြုတယ်ဟုတ်လားနော်သူရှိနေတော့မှာသူကစောင့်ရှောက်တယ်ပေါ့တော်ပစ္စည်းဘက်ကရုပ်စီဝိတ္တိပစ္စည်းဘက်ကံမဇာယုတ်တွေဟုတ်လားအဲ့ဒါပြောတာအဲ့တော့ကံမဇာယုတ်တွေကိုသူရှိနေတော့မှာကျေတုပြုတယ်အဲ့ဒါရူပဇီဝိတ္တိရိယတိရှိနေတော့မှာကျေတုပြုရင်အဋ္ဌိပစ္စည်းပေါ့နော်အဲ့တော့အဋ္ဌိပစ္စည်း၅မျိုးရှိတယ်သာဇာတံပုရိဇာတံသာဇာတ္တိပုရိဇာတ္တိပစ္စာဇာတင်္စတပ္ပထာပစ္စာဇာတ္တိဟုတ်လားကပ္ပိကာရောအာရောယုတ်အာရတိဟုတ်လားရူပဇီဝိတ္တိရိယမိစ္ဆရူပဇီဝိတာမိစ္ဆယံတိရူပဇီဝိတအမိစ္ဆယံတိဟုတ်လားအဲ့မှာဘယ်နှလုံးဖြစ်နော်ရူပဇီဝိတဒီာဝိတမိစ္ဆအိယစယန်တိဟောတိလျက်သွားတိလျက်ကာရတဲ့မှာပါနော်အဲ့မှာကောမာလေးပြထားမယ်အဲ့ညာတိလျက်အပြင်ရအောင်မယ်နော်ကာရတဲ့မှာပါအကိုလုံးမဟုတ်ဘူးဒါရှစ်လုံးယန်လေးပဲနော်အဲ့တိရအပြင်ရအောင်မယ်ဤတိဤတို့ဆိုပြီးတော့နောက်ကိုသွားဆက်မယ်သူကြတော့ရူပဇီဝိတာမိစ္ဆယံယုတ်ဇီဝိတိန္ဒရိယတိပါဠိတော့ယောစီစဝိီတ္တန္ဒတိယယတိတို့ပါတဲ့သူပြင်သာဇာတ္တိသာဇာတ္တနဲ့သူကျိုတင်ဖြစ်ပြီးတော့သူရှိနေတော့မှာပြည့်စုံပံတရားကိုကျေတူပြင်ပြုရတဲ့တ္တိ
ပုရိသာရဏတုနောက်ကြမှာဖြစ်ပြီးတော့သူရှိနေတော့မှာပိစိုပန်တရားကိုကျေတုပြုရင်ပိစာသာတ္ထိပိစာသာရဏတုကပလီကာရောအာရောကပလီကာရောအာရောယုတ်ဒိန္ဒရိယတ္ထိနောက်ရူပဇီဝိတမိတ်ဆေယံဟောပါဦးယုတ်အာရတ္ထိပါလားရူပဇီဝိတမိတ်ဆေယံယုတ်ဇီဝိဒိန္ဒရိယတ္ထိနော်ရူပဇီဝိဒိန္ဒရိယတ္ထိပြီးရပင်္စဝိတောဟောဒီအဋ္ဌိပစီယောအဝိကရပစီယောအဋ္ဌိပစီလည်းတူတူပဲအဝိကရပစီလည်းပဒါပဲဟုတ်လားနော်အဝိကရပစီလည်းပဒါပဲအဝိကရလည်းပြောကြည့်ပါသာဇာတအဝိကရပုရိဇာတအဝိကရသာပုသာရိဇာတတအဝဝိိကကတရပုရိဇသတာဝဇိာကတပုတရိဇာတသစ္စာသာတဝိကတဥပါဟဒာရရဥပပပါိဒကတရဣန္ဒြိယပဝိပတကိကတာရောအဟာရောရရုပ်အားရူအပဝိကဇတီဝိဘာဇီဝိတ္တိန္ဒရိယအိန္ဒရိယအဝိကတရူပဇီဝိတ္တိန္ဒရိယအဝိကတနော်ဟိုမှာပေးထားပြီလေသူတို့အဲ့တော့ तू ကပစ္စည်းနိုင်ရောပစ္စုပန်နိုင်ရောလို့ပြောချင်တာဟုတ်လားပစ္စည်းနိုင်ရောပစ္စုပန်နိုင်ရောနေဟုတ်လားအဲ့နော်တို့ကြည့်ပစ္စည်းနိုင်ရောပြပစ္စုပန်နိုင်ရောတေချာပြောရမလားသူကြတော့သာသာတာပဲတော့ပါတော့ဓိဋ္ဌာသာသာတာမှာရေပစ္စည်းနိုင်ရောပစ္စုပန်နိုင်ရောရနေပြီရမလားနော်ဥရိဇာနာလည်းရတာပဲနော်အဲ့အဋ္ဌိယပစ္စည်းနိုင်ရောပစ္စုပန်နိုင်ရောလို့ပြောတာဒီမှာတော့မစစ်ခဲ့ရအောင်အဲမစစ်ကြလည်းသိပါရနော်အဲဒီမှာဝိပယုတ္တမှာအောက်ကနေကနေပစ္စည်းဘက်ကဟရိယောတုပစ္စုပန်ဘက်ကပရိဒဏိစိတ်ဆိုတော့ပစ္စည်းရောပစ္စုပန်နံနောက်တစ်ချက်ကစိတ္တစေတ္တိကတ္တမှာပစ္စည်းရနံပစ္စုပန်ရုပ်ဆိုအဲ၂ရက်ပေါင်းရောနံရုံရနေပြီဟုတ်လားနော်နံရုံနှစ်ဝချင်းချင်းကြမှာဒိဋ္ဌအိနေဟာအိဝိနောက်ပေနေဟာအဋ္ဌိလည်းအဝိကတလည်းအတူတူပဲနံရုံပဲကြပြောပဲကဲဆိုသမသာဇာတံပုရိဇာတံသာဇသာာတံပဇုာရိတဇံာပုတံရပိစ္ဆဇာာဇာတံတจิตสาသจတิิสาตตัมปาปะตทะังกปัมุมริาติกกาาโรโรอาอหาาหารโราอุรูปปาสสิิววิิตติอุปาสติวมิิตสาริยัมนีติเสียปงิสังยันติปิสปัิงสปาิสวัิงโวยิโตตีอัตปติฏิปิปสิัสยยอาัตวถิิริตาอปัิตสถิยโยอสาัตวติกปิตสายปิาสัยสโยมาสติะเออฮูบีเนาะอาวิกระปิสัยโยสาอัตถิปิสัยมีเด้เนาะตาสาดาอาวิกระดี5မျိုးอัตถิปิสัยแล้วมีเด้อาวิกระปิสัยแล้วก็มีเด้ไอ้สาเนี่ยเอ๊ะဟုတ်လားแกเอาบีออตัวดิการะสิเฉนเนาะ6ลงบ่6ลงสรอกแกมัตตราสันวนาสันนครปัญชาสันอภยาสัน2မျိုးရှိတယ်มัตตราสันเนี่ยวนาสันวันนาสมัตัตนราสันก็4ลงโหตะไกลพั่วยาได้อ๋อดามัตตราสันหมูเนาะอริยะမျိုးการะนี่มาพั่ววนาสันจะรอ3ลงตะไกลพั่วยาได้ဟုတ်ล่ะเออดีอ่ะจะรอวนาสันโนขอเราบ่เนาะ3ลงตะไกลพั่วยาได้3ลงตะไกล4ลงสรอตะลงปูนี่บุล่ะคนนี้มาได้ยัง4ลงสรอคเนป็นนี้มานอกลงไป4ลงบาเลยอกลงไปสาผิวเว้นบอสาผิวเว้นสอเว้นตะลงปูนี่มาเว้นเผยไล่บ่ฮล่ะ3ลงตะไคร้เผย4ลงสรอนอกลงเผย5ลงสรอเป็นนอกลงเผยชีเนนะเอนอกเผยฮล่ะ6ลง6ลงสรอเป็นนอกลงนักไคร้เผยลอกตัวไปฮล่ะ6ลงอืนักมไคร้ใชเ่ผยคนละลงนอกลงเผย10ลงชี้นอกเผยมาดิมา10ลงสรอบ้าชีนอกเป็นไหมชี้นอกเผยพี่แล้วสิบ่เนาะอะแล้วตะเนี่ยตันเนี่ยเผยไล่ห้าซาดันห้าซาดันบ่าแล้วห้าฮาซาซาตันอ่ารัตตระนี่ออืัมตระสรอแกติบ่เนาะละหุอยู่อ่ะแกบ่บ่ไปสู่อ่ะดิตัวธรรมตระสู่อ่ะอ่าซาเอซาสวยบ่าแล้วอัตระนี่อ่าอัตระสรอเนี่ยบ่กรุดิหละดีกาตระอ่าดีกาทกีรุ่ก็อืมตันยุ่นนาวอย่างนี้ละกรุเว้ยอืมเอกอืเกมยเอกเกยดูก็ได้เอาบอกเนกเกยนาวนะบ้าเนกเกยนาวตันยุ่นนาวเนี่ยตะจ้องดีกาปาดันดะบาชุเนียหละลีบยากรุจันละหูอตันเนกเกยนาวเลยบีเนกเกยนาวเนี่ยกรุอยู่อะไรตันประสะเปยอะไรนักข้องอะลีท่องไปอะไรตันหละเออตตาันเนี่ยเปยอะไรบาเรงติเนเนี่ยยาระบ่ติเนเนี่ยยาเต็งที่ตะยาไกลอ่ะถ้าว่าเราตัวเราตาไกลนาไกลลงยาบีนาวปุริสาปอุืมปริสาปุอ่ะอุตรอาืลีมรัตตราลีอายุอุสรบ่ได้มะล่ะเออตัวรัตตราติปรดิีดีรัตตเอราชื่ออะไรเนาะอะไรเนี่ยสาเนี่ยเนี่ยเวนะเนเนีี่่ยยเนี่ยสรยาไกลบ่ยาเด็งเดยาไกลอะไรยาไกลยาตัวนี้นาวตะคู่สิชิลงป้าเนี่ยฐานเนี่ยเพอเลีย6ลูก2ไกลพวก
สาสาดะสาาสาสะดะนสี่าสะนี่สะนิดนิดนิดติอืมนี่นี่เดี๋ยวต่อไปดูจ้ะเราแกดูจ้ะเราตั้งไงนักไงชาวมุกไปน้าสาดะบะสาดะบะสาสสะะดะดระอะดระลีตาบ้านเนี่ยตัดเราตันยูพี่เนี่ยบีตะกุเนี่ยตะกุเนี่ยตัดเลยส่วนบาลูกก็ตันยูน้องมาอาศัยชีวิตตัวไปตันยูตันยูส่วนแกด้วยท่าเสร็จท่าเดียวตันยูบอกแล้วดูจ้ะเราตันยูกระดูกส่วนนี่ป้าป้าอัตราตัวเด็ดฮัลโหลเด็ดเนี่ยเด็ดดูจะเราสาไกยาสาลูกพี่ต่อฮัลโหลเอากระบี่การออารอกระบี่การองาลูกอ่าอารออโต่าเราเนาะอารอก้าชเนิี่้ยนรอนเ้นอีง่ยป้าลีกาป้าลีกาปอ้่าาเราจอีสุดตัวสังกันเนี่ยเนาะอีดระปอเนาะอีอีสุดเนี่ยดีกาดนรีะเนาะดีกากรุกาอาดีกาดรอดูแลเป็นดีกากรุเวเต้นเนี่ยเนี่ยยาไกเนาะอืโรอฮึอาฮาโรอาฮาโรอ๋ตัวโอดรามุละโอตัวชี้จีตัวละเนาะแต่ดูเลยเว้ยดีกากรูเว้ยโอเนี่ยดีกากรูเนาะเนี่ยอาดีกากรูเว้ยเนี่ยฮาดีกากรูเว้ยเนี่ยเนี่ยเนี่ยยาตัวจะละเนาะตัวจะละมะพงศีมาไกยาสามาลูกพี่นี่เนาะอะแล้วยามสาายมาาสามาปรมาบารมายะดุริยบารมาสาတတိယဘာရမမဟုတ်လားมาအဲ့တော့ရူပသီဝိဒမေစီယံတိလေးဖယ်တာတိရမပါဘူးအဲ့တော့ယံနဲ့ရူနဲ့ဖယ်လိုက်ပဇီဝိပဇီဝိတော့ပတဲ့ဇီနဲ့ဝိအတဲ့ဟုတ်လားအဲ့တော့သာတမိစ္ဆာတတဆိုတာမင်းစမလိုနဲ့သမိဆိုတော့တန်ရုပ်ဟုတ်လားအဲ့တနောက်မှယုအောင်းနေတပြီးတယော့တဲ့အဲ့နစိစလည်းတဲ့ပဲအမှဇာခိုင်းတူอ่ะနော်အဲ့တော့ယာဇာမာဇာလို့ဖြစ်သွားတယ်နော်ရာဇာမာဇာမာဇာမရာဇာရာဇာလို့ဖြစ်ရမှာသူကဘယ်နေရာထူးသွားတာမလေးထူးသွားတာပေါ့နော်မာအဲ့ဒါကြတော့ဒီတတိယဘာရမှာမာကိုင်းဝင်နေတဲ့အတွက်ကြောင့်တတိယမာကာရဝိပုလကာရလို့နာမည်ပေးရတယ်ကာရနာမည်အေးထားပါတော့ဒါတော့အဋ္ဌိ၅မျိုးအဝိဂ္ဂရ၅မျိုးကိုပြရတယ်ကာရနော်သူကလည်းပဲအဋ္ဌိ၅မျိုးအဝိဂ္ဂရ၅မျိုးကလည်းအကုန်လုံးပစ္စည်းနံယုတ်ပစ္စည်းပန်နံယုတ်တွေမှာပါတယ်ပြီးသွားပြီနောက်ပစ္စည်းချင်းချုပ်တဲ့ပစ္စည်းချင်းချုပ်ပါတယ်တော့ဒီစဒီီကျင်းကျောဒီအားလုံး၄ပစ္စည်းနဲ့ဝင်ပုံဗါးထဲမှာဘယ်မှဝင်တော့ပစ္စည်းအားလုံးစစ်စီအားလုံးလေးပစ္စည်းနလိေုးင်ပဝစ္င်စည်းနိုပင်ေါ့ဝင်ကောင်အဲ့တော့လင်္ကာလေးရပါတော့ဟမ်စနေရအာဟုကံအဲ့အလာေရဲ့ဤတွင်အကုန်ဝင်ကုန်စင်ခွဲစစ်ဖြာအဲအဲ့လိုဖြစ်နေရပဲအဲ့လိုဖြစ်နေရပဲအာကုန်ရမှာအာကလူဟုတ်လားအဒီကောအာကလူပဲနော်ဘာလူတော့အဟာမ်ဟုကလူအာကလူဟုတ်လားဟမ်သူအာကလူပဲအာကလူဖြစ်ပြီးရောအာအာကလူကဲလို့အာရမဏုပနိတိယကမ္မတိပစ္စည်းတုအာရမဏရဲ့ဥပနိတိယရဲ့ပေါင်းထားတာပနော်ါတနာကြီးနဲ့နောက်ကမောပေါင်းတော့နာကြီးနဲ့ဟိုဥပနိတိယပေါ့နော်အာရမဏုပပေါင်းကျင်တဲ့ခါကျတော့နာရဲ့အာရမဏနဲ့ဥပနိတိယပေါင်းကျင်တယ်နာကြီးလေးနာမှာတော့အာရှိနေတယ်နောက်မှာဥပနိတိယမှာဥရှိတယ်နော်နာမှာအာရှိတယ်ဥပနိတ္တယမှာဥရှိတယ်ဆိုတော့တရာမှာနာမှာအတလုံးနောက်ဥပနိတ္တယမှာဥတလုံးဆိုတော့အဲနာကြီးနဲ့ဒီနာကြီးလေးနဲ့ဥနဲ့ပေါင်းကျင်တယ်ပေါင်းကျင်တဲ့ခါကျတော့ဘာလို့လဲဆိုတော့ဥကဘာလို့လဲဆိုရင်နာမှာရှိတဲ့အာကိုတတ်ပြစ်လိုက်တယ်ခြေတယ်တို့ခေါ်လို့နော်ဟုတ်လားနော်အော်ဖန်ဒါဒရာနီဘောဂရမ်မာဘောနောက်ကဥလေးကနာကြီးကိုလိုချင်တဲ့ခါကျတော့နာမှာရှိတဲ့အာရမဏမှာရှိတဲ့အာလေးကိုသူကတတ်ပြစ်လိုက်တယ်တတ်ပြစ်လိုက်တော့သူကနာကြီးလေးကသူကလူလူဖြစ်သွားတယ်နော်အဲ့ဖြစ်သွားတဲ့ခါကျတော့ဥလေးကသူ့ကိုသူ့ဘာလို့လဲဆိုတော့ဥဒီကပြုတ်လိုက်တယ်နော်ဘာလို့ဘာလို့လဲတော့ဥဒီကဒီကတော့ဟုတ်လားနော်အဲ့ဥပနိတ္တယဥလေးကဥဒီကသူ့ကိုသူ့ဥဒီကလုပ်လိုက်တယ်အလှပြန်လိုက်တယ်အဲ့ကျတော့နာကြီးလေးနဲ့ဥလေးနဲ့တော့တွဲတော့နူလို့ဖြစ်သွားတယ်နော်ပြန်မှတော့အာရမဏနဲ့ဥပနိတ္တယလို့ခေါ်ရအာရမဏုပနိတ္တယကမ္မတိပစ္စယေတုအာရမဏအာဥပနိတ္တယဥအာဥကမ္မကမ္မကကမ္မနဲ့အဋ္ဌိလည်းပေါင်းလာတယ်တွေ့လားကမ္မတိရဲ့တွေ့လားနော်ကမ္မတိအဲကမ္မနဲ့အဋ္ဌကိမခွဲ္မတာကမ္မရဲ့အဋ္ဌိရဲ့နော်တိအတိမာမာအာလေးရှိတယ်နောက်မှာအဋ္ဌိမှာလည်းပဲအာရှိတယ်ဟောအာဒီအာတလုံးဖြောက်ကျင်တယ်ဖြောက်ကျင်တဲ့အခါကျတော့မာအာလေးကိုခြေလိုက်တယ်မာနောက်ကအာနဲ့တော့ပေါင်းလိုက်တယ်ဟုတ်လားအဲတော့မာနဲ့အာဝင်သွားတဲ့အခါကျတော့ကမ္မအဋ္ဌိလို့ဖြစ်သွားတယ်ကမ္မအဋ္ဌိကိုခွဲမယ်ဆိုတော့အာအာရမဏုပဥဥပနိတ္တယအာရမဏုပနိတ္တယအာဥကံကမ္မနော်အဋ္ဌိဟုတ်လားအာဥကံအတ်ဟုတ်လားလေးရဤတွင်ပစ္စည်းတူဤပစ္စည်းလေးဘူးတွင်မှာအကုန်ဝင်တဲ့တပ်ပေပြီးပစ္စည်းဟာအကုန်လုံးပစ္စည်း24ပစ္စည်းလုံးဟုတ်လား
เนาะนั่นแหละพี่ตัวเรา4 20เนี่ย20บ่เลยถ้าว่าเราเออปิสิอาลงเนี่ยตับบิปิสิอาปิสิอาลงเนี่ยဒီ၄ပစ္စည်းရဲ့မှာသမောဒါနံပေါင်းခြင်းတို့အကုန်လုံးအဲ့ထဲမှာဝင်နေတယ်ဘယ်လိုဝင်နေဘယ်လိုဝင်နေဆိုတာဒါတို့သိပြီသားနော်မျိုးတူဝင်ထဲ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 သွားသမောဒါနံကိစ္စန္တီနော်ပေါင်းခြင်းတို့ပေါင်းရသည်ဖြစ်သူကိစ္စန္တီရောက်ကုန်၏ကဲဖတ်တယ်မလားအာရမဏုပနိတယကမ္မတိပစ္စည်းတို့ဖတ်ကြည့်တယ်မလားအာရမဏုပနိတယကမ္မတိပစ္စည်းတို့စာဖတ်ပစ္စည်းချင်းချုပ်အာရမဏုပနိပနိတယကမ္မထာပစ္စည်းတုစာတဝိပိပစ္စည်းယသမောသမောသမောဒါနံကိစ္စန္တိအဲကိစ္စန္တိအာရမဏုပနိတယအာရမဏနဲ့ဥပနိတယကမ္မတိကမ္မနဲ့အတ္တိအာရမဏုပနိတယအာဟုကံအပစ္စည်းတူ၄ရဲ့အီတွင်အကုန်ဝင်တပိပိပစ္စည်းယပစ္စည်းကုန်လုံးသမောဒါနံကိစ္စန္တိအကုန်ဝင်သွားတယ်နော်တပိပိပစ္စည်းသမောဒါနံကိစ္စန္တိအကုန်လုံးဒီထဲမှာဝင်သွားတယ်တဲ့နောက်အထုမယံအထုမယံမှာတဲ့ဘဏ္ဍာကိုသူအထုလို့ဆိုတယ်ဗောလေဒီဇာတော်ကတော့အဲပကန္တရာနောက်ဝကြတော့ဝါကြတခုပေါ့လေသာဇာတရူပန္တိပဏိထာသာဇာတရုပ်ဆိုတာအဲ့ဟိုမှာသာဇာတရူပအပေါ်မှာဆိုခဲ့တယ်သာဇာတရူပနဲ့သာဇာတရူပနဲ့လို့ဆိုခဲ့တဲ့နေရာဒီမှာသာဇာတဆိုတာဘာတွေလို့ဆိုတာသူကမသိပါဆိုလို့ဒီမှာမှတ်ချက်လေးလာပေးတယ်အထူးမှတ်ဖို့ရမှတ်ချက်ကလေးပေးသာဇာတရူပန္တိပဏိထာတဲ့ဒီပဋ္ဌာန်းချက်မှာသာဇာတရူပနဲ့သာဇာတနာရူပနဲ့သာဇာတနာရူပနဲ့လို့ပြောတဲ့ဟာတဲ့နော်အဲ့ဒါဘာမှမသိပါဆိုလို့သာဇာတရူပနန္တိပဏိထာတပ္ပတ္ထာပိပဝုတ္တိစေတသမုဋ္ဌာဏံဘောဓိကမ္မဆိုရင်စေတသယုတ်ပါတဲ့နော်ဘောဓိကမ္မဘာယုတ်တော့စေတသယုတ်အဲဟုတ်ပြီသာသနာယုတ်နှမျိုးလို့ပြောတယ်လေဘောဓိကစေတသဆိုတော့ဘောဓိစေတသမုဋ္ဌာဏံဘောဓိကမ္မစေတသယုတ်ကစိတ်နဲ့အတူတူဖြစ်တာစိတ်ရဲ့ဥပက္ခဏတိုင်းနဲ့ယုတ်ကိုဖြစ်စေပါသည်ဘာတော့စေဤစေရဲ့ဥပက္ခဏတိုင်းနဲ့ယုတ်ကိုဖြစ်စေပါသည်အဲ့တော့ဘောဓိကမ္မစိတ်နဲ့ယုတ်နဲ့ဘောဓိကမ္မသာသနာယုတ်ပါလို့ပြောရင်စိတ်နဲ့အတူတူဖြစ်တဲ့သာသနာယုတ်လို့ပြောရင်စေတသယုတ်ပဲရှိတာပေါ့နော်ဒါမှမဟုတ်ဘောဓိကဘောဓိစေတသမုဋ္ဌာဏံဟောပရိသဏိကကျတော့ပကမသာယုတ်တဲ့စေတသယုတ်ကစိတ်နဲ့အတူမဖြစ်တော့အဲ့ကျတော့ပရိသဏိကကျတော့စေတသယုတ်ကမဖြစ်သေးဘူးပရိသဏိနာပရမဘုံရဲ့ဥပဉ္စမှာသူကစတာဟုတ်လားအဲ့တော့ပရိသဏိကမှာကျတော့ဘယ်ယုတ်တော့ကမ္မသာယုတ်တဲ့ဒါမှမဟုတ်ပဋိပန္နပဋိပန္နိကမှာကျတော့စိတ်နဲ့အတူတူဖြစ်တဲ့ယုတ်လို့ပြောမှာဆိုရင်ကမ္မသာယုတ်ပဲပြောမှာတဲ့ဥဒ္ဒဇာယုတ်ကလည်းသူကဟိုပဋိပန္နိစိတ်ရဲ့ထီရနေစားရတယ်သူကဥပကမစားဘူးနော်ဥပကစားမှသာအတူတူဖြစ်တယ်လို့ပြောရတယ်ဒါမှမဟုတ်စိတ်နဲ့အတူတူဖြစ်တဲ့သာသနာယုတ်လို့ပြောပါဆိုရင်ပဋိပန္နိကမှာဆိုရင်ကတ္တတယုတ်တဲ့ကတ္တတဆိုကမ္မသာယုတ်ကိုပြောတာနော်နော်ဟုတ်လားကဲဟုတ်ပြီပဋိပန္နိယံကတ္တတရူပနဲ့စားဘောဓိဘောဓိကမှာတော့စိတ်တသမုဋ္ဌာဏနာစိတ်စားယုတ်တဲ့သာသနာယုတ်ဆိုတာစဏ္ဍရားနဲ့အတူဖြစ်တဲ့ယုတ်လို့ပြောရင်နှမျိုးရှိတယ်သာဇာတယုတ်ဆိုတာဘောဓိကစေတသာယုတ်စေတသမုဋ္ဌာဏနဲ့ပရိဒန္တိယံကတ္တတာရူပနဲ့ပရိဒန္တိကမှာကတ္တတာယုတ်တဲ့ကမ္မသာယုတ်ဝတိဏအစွမ်းဖြင့်အဲ့လိုသာဇာတယုတ်ကဒုဝိဒံနှစ်ပါးပြားရှိသည်ဟောဒီဖြစ်ဤလိုဝေရိတဗံသိရမယ်ရလားဖတ်တယ်မလားကဲဖတ်စမှာအထူးမင်းအထူးမင်းယံသာသနာတော်ရူပန္တိပဏိတာပဏိတာတပ္ပတာတာပိပဝတိပဝတိသမုဌာနာသတ္တတမုဌာနာပတိတ္တိယာတိသာရူပန္တိသာပတိနာဝတိနာတုဝိတာတိတိဝိတိတပ္ပအဲဟုတ်ပြီဣတိဒီကာလိကဓမ္မာကာလမုဌာသသံဘဝဣဇ္ဇတင်္စာဗိဒါသာအတင်္ကတာတင်္ကတာတထာဒါတကာရာဘောကာလသုံးပါးနဲ့ဖြစ်တဲ့ပစ္စည်းရဲ့ကာလဝိမုတ်ဖြစ်တဲ့ပစ္စည်းရဲ့နော်အတွင်းတဏ္ဍတက်ရှိမာတာဖြစ်တဲ့ပစ္စည်းတက်မဲ့မှာဖြစ်တဲ့ပစ္စည်းရဲ့ဒါလေးလက်ကွဲမယ်တဲ့နော်အနန္တရေနဝီတေငါတိတိထား၍ကံငါပန္တိနတိမတတိမရှုအာတိဥမာသုံးကာလတပြဝိမုတ်တံကျွင်းကြံ15ပစ္စည်းများအားလဲမတ္တာပိစုတ်ပံဟုတ်လားသုံးစီမှာစန္ဒီယပါလေဟာအေကုံလာနေနေဒီပါဟဲ့အဲဒေါ်တန်းကြီးလောက်တယ်မှာအနန္တရေနဝီတီငါတီတီစား၍နော်တီငါတီတီထားရေကံကပန္တိတလီမရှိအာရိမှုမှာဘုံကလာတပြဝိမှုတင်ကျင့်ကြံစံငါတီစီများမတ္တပစ္စေပံအဲဟုတ်ပြီယောနန္ဒွားရေနဝီတေငါအနန္တရသမန္တရကိုနှစ်ခုကိုအနန္ဒွားရေလို့ခေါ်တာနတ်နတ်ဆိုတော့နတ်တိပေါ့ဝိဟုတ်ပါလေဝိကနာပေါ့အေအာဒီဝနာပေါ့အနန္တရမျိုးတွေသူတို့ကနော်
တေငါဒီငါပစ္စည်းကိုအတိတ်ကာလပစ္စည်းလို့ခေါ်တယ်တဲ့နော်ဘာလဲတော့အတိတ်ကာလပစ္စည်းအဲဟုတ်ဒီပစ္စည်းကအတိတ်မှာဖြစ်တယ်တဲ့ဟုတ်တာပေါ့စကုဝဉ္ဇဉ်စိတ်ကလေးဟာပစ္စည်းတံပိဋကပစ္စည်းပန်ဆိုစကုဝဉ္ဇဉ်စိတ်ကဖြောက်ပျောက်သွားမှာတွေ့ဒီပစ္စည်းပန်ကတော့ဖြစ်ပေါ်လာမှာလေပစ္စည်းပန်ပေါ်ဖို့ကျေနပ်ပြုမယ်ဆိုရင် तू ကပျောက်ပြရမှာဘူးနော်သူပြောက်ပြေးမယ်ဆိုတော့အတိတ်ဖြစ်သွားပြီပေါ့နော်ပစ္စည်းအတိတ်ဖြစ်သွားဟုတ်လားအဲ့တော့အနန္တရသည်အတိတ်ပစ္စည်းနံတမန္တရနော်အာဗာလနတ္ထိယေဝိကတယေနော်အာဒီဝနအာဒီဝနလည်းဟုတ်တယ်ဇောပဲဟုတ်မလားအဲ့ဒါမဇောကဒုတိယဇောလေးကိုကဲဒုတိယဇောလေးပေါ်ဖို့ရအတွက် तू ကဘာလုပ်မလဲပျောက်ပြေးရမယ်လीနော်ဒုတိယဇောလေးကိုကျေတုပြုခြင်း तू ကပျောက်ပြေးရမှာဆိုတော့ तू ဟာပျောက်ပြေးရမှာဆိုတော့ तू ကအတိတ်ပစ္စည်းပေါ့နော်အဲ့တော့ငါးပစ္စည်းရယ်တန်ကားပန္တီအကံဘာလုပ်ကမ္မကံကပန္တိဆိုကံကပစ္စုပန်နဲ့အတိတ်နော်နှစ်ခုရတယ်ကမ္မပစ္စည်းကဘာလို့ပစ္စုပန်နဲ့အတိတ်ပစ္စုပန်နဲ့ပေါ့သာသာသာကံဆိုလို့ရှိရင်ဒါပစ္စုပန်ပေါ့ဟုတ်လားသာကံဘာလို့ပစ္စုပန်ပစ္စုပန်လာတယ်ပစ္စုပန်ပစ္စည်းရပစ္စည်းရနေဒီစေတနာလीစေတနာသူတို့အတိတ်ပစ္စုပန်တရားတွေကသူနဲ့အတူတူဖြစ်တဲ့တရားဆိုတော့ပစ္စုပန်ဖြစ်နေမှာဘူးနော်ပစ္စည်းရပစ္စုပန်ဘူးနောက်နာနာကံကြတော့သူကအတိတ်နာနာကံဘာလို့အတိတ်အတိတ်ကဲအကျိုးတရားတွေပေါ်ဖို့ရသူအကျိုးတရားတွေပေါ်လာတဲ့ခါသူရှိသေးလားမရှိတော့ဘူးမရှိပါဘူးလားရှင်းဘွားလုပ်ခဲ့တဲ့အကံဒီဘဘွားမှာပြိတ္တန်နေလာဖြစ်တဲ့ခါကျတော့ကဲဒီဘဘွားမှာပြိတ္တန်နေပေါ်တဲ့ခါမှာပကံအားရှိသေးလားကံချုပ်သွားပြီမရှိပါဘူးကံဆိုတာအတိတ်ပေါ်တယ်မဟုတ်လားအဲ့ကျတော့သူကအတိတ်လို့ပြောတယ်နာနာကံကျတော့အတိတ်ဒါမို့ကမ္မပစ္စည်းကအတိတ်ပစ္စုပ္ပန်နှမျိုးရကံငါးပန္တိကံငါးဘာလို့ကံပန္တိကံပန္တိပန္တိပစ္စုပ္ပန်တရားအတိတ်နော်တလီမရှိအာဒီဥမှာသုံးကလာအာဒီဥအာရမဏရေဣပတိရေသုံးကလာဣပတိရေဥပါနေတရားဟုတ်လားဥပါနေတရားအာရမဏအာဒီဥမှာသုံးကလာတပြာဝိမုတ်တံအာရမဏလည်းပဲကာလသုံးပါးကာလဝိမုတ်တဲ့နော်ဘာလဲတော့ကာလသုံးပါးကာလသုံးပါးကာလသုံးပါးကာလဝိမုတ်အဲဟုတ်ပြီနော်အာရမဏကျတော့ကာလသုံးပါးဆိုတော့အာရမဏပစ္စည်းကပါလိမ့်ရှင်အာယုံ6ပါးရှိတယ်ရူပယုံဆိုရင်ပြည့်စုံပါအာယုံ6ပါးရူပယုံပါလို့ပစ္စုပ္ပန်ပစ္စုပ္ပန်ရူပယုံလေဟုတ်လားအဲ့တော့ပစ္စုပ္ပန်နော်တခြားအတိတ်ရှိမယ်အနာဂတ်ရှိမယ်ဟုတ်လားနော်နန္တရားတွေအနာဂတ်ရှိမယ်အဲ့တော့အတိတ်ပစ္စုပ္ပန်အနာဂတ်ကာလသုံးပါးလည်းဖြစ်မယ်ကာလမှုကျတော့နိဗ္ဗာန်နဲ့ပြည့်ညက်ပါတယ်လीအာရမဏပစ္စည်းမှာအဲ့တော့ကာလမှုနော်အာရမဏတိပတိမှာကျတော့ပြည့်ညက်မပါဘူးနိဗ္ဗာန်ပါတယ်အဲ့တော့နိဗ္ဗာန်ကာလမှုဟုတ်ပဲနော်နောက်အာရမဏုပ္ပန်နိတိယမှာလည်းပဲနိဗ္ဗာန်ပါတယ်နိဗ္ဗာန်ကာလမှုဟုတ်ပဲနောက်ပြည့်ညက်တွေလည်းပါတယ်ပြည့်ညက်ကာလမှုဟုတ်တယ်အဲ့တော့ဒီအာရမဏဥပနိတ္တယနဲ့အာရမဏရဲ့အဓိပတိရဲ့ဥပနိတ္တယကြတော့သူကကာလသုံးပါးမှာကာလဝိမုတ်လို့ဖြစ်တယ်နော်ဗါတယ်တော့ကာလသုံးပါးလည်းဖြစ်တယ်ကာလဝိမုတ်လည်းဖြစ်တယ်ကာလဝိမုတ်အာဒီဥမာသုံးကာလတပြာဝိမုတ်တံနဲ့သူကသုံးကာလသုံးပါးလည်းဖြစ်တယ်ဒီကာလီကလည်းဖြစ်တယ်ကာလဝိမုတ်လည်းဖြစ်တယ်ပစ္စည်းဆိုရင်အဲ့ဒီသုံးပစ္စည်းကျွင်းကြံစီမြမှတ်သားပစ္စုပန်နဲ့ဟုတ်လားပစ္စုပန်အာသာရမျိုးတွေနေမို့နော်အပေါ်ကြတာဆိုလည်းရှိနေတော့ဆိုတော့ရှိနေတော့မျိုးတွေပါเนาะအထီးမျိုးတွေကဲဟုတ်ပြီအဲ့တော့ပစ္စုပန်တွေပေါ့เนาะဂျန်တဲ့15ပြည့်ကျပစ္စုပန်တဲ့နန္ဒွားရေနဝီနေငါမတေကာလီကကာလသုံးပါးလဲခွဲပါတဲ့เนาะအပစ္စုအတိတ်ဖြစ်တဲ့ကိပစ္စည်းကပဲပစ္စည်းရောငါပစ္စည်းရှိမယ်ပစ္စုပန်အတိတ်နှမျိုးရတာတပစ္စည်းရှိမယ်ဟုတ်လားကံမပေါ့ဟောကာကာလသုံးပါးကာလသုံးပါးကာလမှုဖြစ်တဲ့ပစ္စည်းချပါဆိုရင်သုံးပစ္စည်းရှိမယ်เนาะအော်ကျန်တဲ့15စီပစ္စည်းကတော့အကုန်လုံးပစ္စုပန်ကြီးပဲဟိတုပစ္စုပန်ပဲနော်ဟုတ်လားပစ္စည်းပန်တရားပေါ်တဲ့ခါမှာသူကရှိနေတော့မယ်ဒါတော့မဟုတ်သူပစ္စုပန်ပစ္စည်းကပစ္စုပန်လို့ပြောတာအဲ့တော့ဣတိတေကာလိကဓမ္မကာလမုဒ္ဒါစာသံဝါကာလသုံးပါးကာလသုံးပါးထဲမှာခွဲပေါ့နော်ကာလမှုဖြစ်တဲ့ပစ္စည်းတွေပြီးတော့ဣဇ္ဇဒဗိဒါခွဲမယ်တဲ့အဲဣဇ္ဇဒဗိဒါခွဲတော့ဘယ်လိုခွဲတော့ဟမ်ဘယ်ပစ္စည်းကဣဇ္ဇဒဘယ်ပစ္စည်းကဗိဒါစံညာတေဂာလိကစသည်ဣဇရဗိဒဘယ်ပစ္စည်းဣဇရဘယ်ပြဗိဒအဲ့ချင်းလည်းအဲ့ချင်းလည်းပြောဘုမလည်းလည်းပြောအာအနီအာဝိမာဗိဒသဗ္ဗဣဇဒဟုတ်လားရတဟာဇာဒရေအညမညရေနေတရာရဲ့အထီးရဲ့နေတရာအထီးအဝိအခုရအဓိကတာဘိမာဘိဒါတဘိဇိတာအဲမဟာဗုဒ္ဓဥပါဒရူပနာဟုတ်လားဘိဒါလည်းရတယ်ပေါ့နော်အဲတော့အဲ့ပစ္စည်းတွေကဘိဒါနော်24ပစ္စည်းကတော့နော်အစ္ဆဒမှာရတာတက်ရှိမှာရနေတာနော်24ပစ္စည်းလုံးပဲ
အတ္တမေမာရနိုင်တာတော့တဟာဇာတာရှိမယ်အညာမညာရမယ်ဟုတ်လားအိပ္ပယရမယ်အဋ္ဌိရမယ်အောက်ကရရမယ်နော်အဲ့ဒါတမေမာရနော်တဟာအင်းဒီအာဝီမာဗေဟိတာတဗ္ဗဣဇ္ဇတာတဗ္ဗဣဇ္ဇတာအဲဟုတ်ပြီဒါတဗ္ဗဣဇ္ဇတာကဲပြီးရောတနည်းအားဖြင့်လည်းပဲသကုသတိရာဂသတိတတ္တသတိဣဇ္ဇတာပုဂ္ဂလဥတ္တုဘောဓနာတိနေသနာဣဇ္ဇဗိဒာဟုတ်လားဒီလိုပေါ့လေကဲဣဇ္ဇရာဗိဒာခွဲတာတော့သဟာယနိအာဝိမဗိဒာတဗ္ဗဣဇ္ဇတာဗိဇ္ဇတာဟုတ်ပါပြီဣဇ္ဇတင်္စာဗိဒာစသင်္ခဏသင်္ခဏတထာသင်္ခဏအသင်္ခဏအသင်္ခဏဆိုနိဗ္ဗာန်ပါတယ်ပေါ့နော်ဟုတ်လားပစ္စယုပန်တော့သင်္ခဏတရားပဲနော်ဒီစီမှာကျတော့အတင်္ခရလည်းပါတယ်နော်နိဗ္ဗာန်လည်းပါတယ်ဒါပါတော့ဒါပဉ္စတိနာမရူပနာဝေဒိနာတိဝိဒာထိတာပစ္စယနာမပဋ္ဌာနိသတုဝိတ္တိတပ္ပတာအဲ့တော့ပစ္စည်း၂၄၂၄ပစ္စည်းမှာပဉ္စပါမယ်နာယုတ်ပါမယ်ဟုတ်လားဒါပဉ္စနာယုတ်လို့သူက၃ခုပဲလို့ပြောတာထိတာပစ္စယနာမပဋ္ဌာနိသတုဝိတ္တိတပ္ပတာခတိန်တော်ချင်းအားဖြင့်တဲ့ဒီပဋ္ဌာန်အနန္တနေယတမန္တပဋ္ဌာန်ချင်းကြီးမှာအနည်းဆုံးကျေဝံမြတ်ပဋ္ဌာန်ကြီးမှာစတုဝိတ္တိ24ပါးအရေအတွက်ရှိကုန်သောပစ္စယနာမပစ္စည်းတို့မြည်တိထိတာဒီကုန်ပစ္စည်း24ပါးရှိပါတယ်နော်ဒါအတားလေးနဲ့ချုပ်တယ်ပေါ့ကဲပန္တင်္ဂါကာရလီကတော့စစ်မနေတော့အီဒီဒေဂါလိကဓမ္မကာလမုဒ္ဒါသာသမဝါဣဇ္ဇတင်္စာဗဟိတာသာသင်္ခရာသင်္ခရာတထာပဉ္စတိနာမရူပနာဝေဒိနာတိပိဒါထိတာပစ္စယနာမပဋ္ဌာနေစတုဝိတ္တိတပ္ပတာကဲဖတ်သမားအီဒီဒေဂါလိကဓမ္မဣတိတိဣတိတေကာလိကာတမကာလမုဒ္ဒသာကာလမုဒ္ဒသာတမဝါဣဇတိသာဥပဟာဘာဟာတေကာသင်္ကတာတထသင်္ကတာတင်္ကတာတထပညာတိနာမရူပနာဝတိနာတိတိဝိတာတိထာပစ္စယနာမပဋ္ဌာနေနာမသတုနာသတုဝိတ္တိတပ္ပတာနောက်ပါကျတော့ယုံနံခွဲမယ်တဲ့အဘိဓမ္မာတရား၅ပါးကိုယုံနံခွဲမယ်ဆိုတာဒါမှမကတ်တော့ပါဘူးလေမလားနောက်ပြီးတော့ပြညတ်တယ်ဒီပြညတ်ကြောင့်လည်းအိုးဘိဓမ္မာတင်္ဂါစတဲ့ခါကျတော့ပြောခဲ့ပူပါတယ်အတူတူဒီမှာကျတော့ဒေချာလေးပြန်ပြီးတော့ပြန်လောရတာပေါ့နော်ကဲကဲကဲဟုတ်ပါပြီပြညတ်ကြောင့်ကတော့ပြညတ်ပါလေးကတော့ပြညတ်ကြောင့်ပြောပြီးမှပဲဖတ်တာပေါ့ကဲအားကြပါတော့ဒီနေ့ဒီတော့ပါ